ရှင်းသားနဲ့ပတ်သက်တဲ့လက်မှတ်ပြီးွားပြီ။ကိုးလား10လားနဲ့ပတ်သက်တဲ့သင်ခန်းစာတွေစာမယ်။နော်။ကျားတို့အစီအစဉ်ရပါလဲဆိုရင် Diploma in Intermediate Science ဆိုရဲအစီအစဉ်ရှိတယ်။အဲ့ဒါကဘာလဲဆိုတော့ချစ်တန်း9တန်း10တန်း11တန်း12တန်းပေါ့လေ။နော်။မြန်မာနိုင်ငံရဲ့ကာကူလာနဲ့နိုင်ငံတကာမှာရှိတဲ့သင်ယူကျွမ်းတန်းနော်အဲ့ဒီနှစ်ခုနဲ့ကျားတို့ပေါင်းပြီးတော့သင်ထားတဲ့သင်ခန်းစာဖြစ်တယ်။အဲ့တော့ကိုးလား10လား11လား12တန်းကိုပြီးွားတဲ့အခါမှာနော်ဘွဲကိုဆက်ပြီးတော့တက်လို့ရတယ်အဲ့တော့ဘွဲရလဲကျားတို့ကနော်ဘွဲပေါင်းစုစီစဉ်ထားတယ်နော်အင်ဂျင်နီယာဘွဲစီးပွားရေးနော်ဥပဒေနော်တော့ပိတ်ပါဝိဇာအဲ့ဒီဘွဲအများကြီးပေါ့လေ IQI Technical University ကနေရောပေးလိုက်တဲ့အစီအစဉ်တွေရှိတယ်နော်အဲ့တော့ဒီမှာခု program ကဘာလဲဆိုရင်ဒီက night 11 12ပြီးွားတဲ့အခါမှာနိုင်ငံတကာနော်ဆရာတို့ကရှိတဲ့နော်engineer ပဲဖြစ်ဖြစ်เนาะဒီစီးပွားရေးပဲဖြစ်ဖြစ်เนาะအဲ့လိုဘွဲမျိုးတွေပေါ့ဒီဒါယူလို့ရတယ်အဲ့တော့เนาะအခုတက်တဲ့เนาะတားတဲ့သမီးတစ်ယောက်ကเนาะဖြိုးပြပြညော်နေเนาะရဲရင်အောင်ပေါ့ဒီဒါဆရာတခုမေးနေတာရဲရင်အောင်ကဘာလုပ်ချင်လဲဆရာအောင်ဖြစ်ချင်လား engineer ဖြစ်ချင်တာဘာဖြစ်ချင်လဲengineer လုပ်နေဆိုတော့เนาะမင်း engineer တော့ဖြစ်မှာပဲဘာလို့အဲနောက်တစ်ခါဖြိုးပြပြကြော်ပါတော့ဘာဖြစ်ချင်တယ်လဲဆရာဝန်ဖြစ်မယ်အဲဆရာဝန်ကတော့ဆရာတို့ဘယ်လိုလုပ်ကြလဲဆိုရင်เนาะ biology ဆရာဝန်ပင်တယ်เนาะ medical ပေါ့လေ medical လည်းဆရာဝန်ပင်တယ် bachelor of arts လည်းဒီเนาะ medical and nursing ပေါ့เนาะအဲ့လားလည်းဆရာဝန်အစီအစဉ်ပင်ထားတယ်အဲ့တော့ဒီဆရာဝန်ဖြစ်ဖို့အတွက်တော့ဒါကအခြေခံပေါ့လေဒီ medical assistant တော့လို့လုပ်လို့ရမယ်နော်ဒီကျင်းတဲ့ဒေတာတွေမှာဆိုတော့ဆရာဝန်နော်ကျင်းတဲ့ကျမ်းမာရေးမှုပေါ့လေအဲ့လိုအစီအစဉ်မျိုးလုပ်လို့ရတယ်တကယ်ဒါပေမဲ့တကယ်ဆရာဝန် MBBS ဘွဲ့ရတော့စီးတက်ကလို့ပေးရမယ်ရမလို့ဆရာတို့ကဘလို့တင်ထားတယ်ဆိုရင်ဆရာတို့တင်တဲ့အစီအစဉ်ကနော်ဆရာတို့ကအမျိုးလားညီညွတ်ရေးအစိုးရပညာရေးဝန်ကြီးဌာနကပေးတဲ့အစီအစဉ်တွေပဲဆရာဝန်ကတင်တယ်ဗမာပြည်တင်ယူညွှန်းတာနေလည်းတင်တာပေါ့လေနော်နောက်တကဆရာတို့နိုင်ငံတကာမှာရှိတဲ့တင်ယူညွှန်းနိုင်တဲ့ဆရာတို့ပြင်တယ်နော်နှစ်ခုပြင်တာပေါ့နော်။ဘာကြောင့်လဲဆိုတော့ဒီအင်ဂျင်နီယာဖြစ်ချင်တဲ့သားအနေနဲ့ကတော့သာတက်တာမရှိဘူးဆရာတို့ကဒီရေးဘွဲ့ကိုပြီးလို့ရတယ်။ဒါပေမဲ့ဆရာတို့ကျောင်းအနေနဲ့ကတော့ဆေးပညာကျတော့ဆရာတို့က Bachelor of Arts တည်း Medical Nursing ဆိုတာအဲ့ဒါပြီးတယ်နော်။အခြေခံဆေးပညာဟိုဆရာတို့ဘောဘောလေး Medical Assistant ပေါ့နော်။အဲ့ဒါမျိုးပြီးတယ်။ကျေးလက်ကျမ်းမာရေးမှုပေါ့လေအဲ့လိုဘွဲ့မျိုးပေါ့နော်။အဲ့ဒါမျိုးကြီးဆရာတို့ကနေပြီးတော့ပြီးနိုင်တယ်နော်။အဲ့ဒီအစီအစဉ်တွေရှိတယ်အဲ့ဒါမဲ့ MBBS ကတော့ဒီဆေးကြောင်းကိုတက်ရမယ်အဲ့ဆေးကြောင်းတက်ဖို့အတွက်လည်းအစိုးရဆံမှုပဲကိုဖြည့်ဖို့လိုမယ်เนาะအဲ့ဒါဖြည့်ဖို့အတွက်လိုအပ်တဲ့ပညာလက်ဆရာဝါပေးတယ်အဲ့တော့ဆရာဝါနှစ်ခုပေါ့လေเนาะဆရာဝါကိုပိုင်ပေးနိုင်တဲ့ Bachelor of Arts လည်းဒီ Medicine လည်းပြီးလို့ရတယ်เนาะဒါကအဓိကကတော့ဆရာဝါသင်တဲ့သင်ခန်းစာသင်ယူညွှန်းနှန်းတွေပါရနိုင်ငံတကာဆေးကြောင်းတွေရရှိတဲ့သင်ခန်းစာတွေအဲ့ဒါတွေပဲသင်ထားတာပေါ့လေဒါပေမဲ့ဒါကတော့ online နဲ့သင်မှာပေါ့เนาะတကယ်ဆရာဝါဖြစ်ပဲလူကြတော့တကယ်ဆေးရုံတွေဆင်းရတယ်လက်တွေ့ခုစားရတယ်ဒါမျိုးတွေပေါ့လေအဲ့အဲ့လိုမျိုးတွေလောက်လာအစီအစဉ်ရှိတယ်။ဟောအဲ့တော့ဆရာဦးနေနေရပါတယ်ဆိုရင်စီးပညာနဲ့ပတ်သက်တဲ့ online CC ကိုဆရာဦးပြင်ပေးတယ်နဲ့။နော်။နောက်တစ်ခါအဲ့ဒါနဲ့ပတ်သက်လို့ဘွဲ့ကိုဆရာဦးပေးလို့ရတယ်။အဲ့ဒီဘွဲ့နဲ့နော်ဒီ medical assistant တို့အလုပ်မျိုးတွေလုပ်လို့ရှာလို့ရတယ်နော်။အဲ့ဒါဒါဆရာတို့လုပ်နိုင်တဲ့ဟောအစီအစဉ်ကိုပြောထားတာပေါ့လေ။အဲ့တော့ဆရာဦးနေနေပါသိရမယ်ဆိုရင်ဒီအားနဲ့ရှိတဲ့နော် program ကိုကြည့်လိုက်မယ်ဆိုရင်နော်။ဒီနေ့အစီအစဉ်ကနော်နှစ်ခုရှိတာပေါ့လေ။ပထမတနာီမှာကိုယ်တော့စေတာအဲ့ဒါနဲ့ပတ်သက်လို့တင်နေနောက်တနာီမှာကြတော့ဇာနော်ဟို technical high school နဲ့ပတ်သက်တဲ့နော်သင်ခန်းစာတွေတင်မှာဖြစ်တယ်အဲ့တော့သားအနေနဲ့ရဲရင်အောင်ကတော့နှစ်ပိုင်းလုံးတက်ရမှာပေါ့လေသမီးကတော့ဒီဆရာအောင်ဖြစ်ကျင်တယ်ဆရာအောင်နဲ့တော့ဒီပထမပိုင်းတက်ရမှာပေါ့နော်အဲ့တော့ကြားအနေနဲ့ဘာအဓိကကြားတဲ့ website ကဘလို့ရှိလဲဆိုရင်ပြန်ပြီးတော့ပြောမယ်ဆိုရင်ဒီအဓိကကြားတဲ့ website က www.iqytechnicalcollege.com ဆိုတာကိုဝင်လိုက်မယ်နော်ဝင်လိုက်ပြီးတဲ့အခါမှာeducation support ဆိုတာရှိတယ်။အဲ education support ဆိုတာကိုအောက်မှာရှိတဲ့ link ကို click လုပ်လိုက်။ click လုပ်လိုက်တဲ့ဆိုရင်အဲ့ဒီမှာဘာတွေ့မလဲဆိုတော့เนาะဒီမှာเนาะဒီတင်တဲ့အစီအစဉ်တွေကိုတွေ့မယ်เนาะအဲ့ဒီအစီအစဉ်တွေမှာအလွယ်ဆုံးပြအောင်ဆရာကဘယ်လိုလုပ်ထားလဲဆိုရင်เนาะအောက်ကိုဆင်းချလိုက်ပေါ့လေเนาะဒီမှာဘာတင်လဲဆိုရင်မြို့သားညီညွတ်ရေးဆိုတာပညာရေးဝန်ကြီးဌာနကပေးတဲ့သင်ခန်းစာတွေเนาะဒါတွေလည်းတွေ့မယ်เนาะနောက်ကနိုင်ငံတကာညီအိုးတင်ယူညွှန်းတာသင်ခန်းစာတွေလည်းတွေ့မယ်เนาะအဲ့တော့မူလကသင်ခန်းစာတွေအကုန်လုံးတွေ့မယ်เนาะအဲ့တော့အလွယ်ဆုံးပါပါလဲဆိုရင်ဆောက်အောက်ကိုဆင်းချလိုက်ဆင်းချလိုက်တဲ့အခါမှာအရေးကြီးတဲ့အချက်ကဒီမှာပေါ့လေ
Diploma Intermediate Science Myanmar International Curricula ဆိုတာတွေ့မယ်เนาะမြန်မာ International Curricula အဲ့ဒါကိုเนาะရအောင်เนาะအဲ့ဒါတော့ဆရာဒီ link လေးကိုမှရိုက်ပြီးမှာမယ်ထပ်ပေါက်မှာရိုက်ပြီးမယ်အဲ့တော့အဲ့ဒီ link ကနေပြီးတော့เนาะမြန်မာနဲ့ international curricula ပေါ့လေအဲ့ဒါကိုဒီ link လေးကိုဒီမှာချက်ပေါက်မှာရိုက်ပြီးလိုက Hello?ဟုတ်ကဲ့ဆရာတော်ကြီးကပြေဖို့အဲ့တော့ international curricula เนาะ diploma intermediate science မြန်မာ international curricula ဒါကိုချက်ပေါက်မှာရိုက်ပေးမယ်အဲ့တော့ဒါကဘာလဲဆိုရင်အပတ်စဉ်သင်ခန်းစာတွေပေါ့လေအပတ်စဉ်သင်ခန်းစာတွေအဲ့တော့အဲ့ဒီအပတ်စဉ်သင်ခန်းစာအဲ့ဒီ link ကို click လုပ်လိုက်เนาะ click လုပ်လိုက်ရင်အခုကเนาะ5ဘတ်ရှိသွားပြီเนาะ5ဘတ်ရှိသွားပြီအော်ရဲရင်အောင်တော့အကုန်လုံးသိတယ်ဆိုတော့တမီးကိုဖြိုးပြပြကြောကအဲအခုမှစဝင်တယ်ဆိုတော့၄ဘတ်စာပေါ့လေ V5 ပေါ့เนาะ V1 V2 V3 ကအကုန်လုံးဆရာဗီဒီယိုတွေတင်ထားတယ်အဲအဲ့ဒါတွေကြည့်ပေါ့เนาะဟုတ်ပါတယ်အဲ့တော့ညမ်းအဲ့တော့အဲ့မှာ we war မှာဗီဒီယိုပေါ့လေ we war တင်တဲ့ဗီဒီယိုเนาะအဲ့ဒါကြည့်လိုက် we war ဗီဒီယိုအဲ့ဗီဒီယိုကြည့်လိုက်နော်အဲ့ဗီဒီယိုနဲ့ပတ်သက်တဲ့เนาะဒီ biology လို့ chemistry လို့အဲ့ဒါတွေရှိတယ်အဲ့တော့ we war နဲ့ပတ်သက်တဲ့เนาะဗီဒီယိုတင်ထားတယ်အဲ့ we war ဗီဒီယိုကြည့်ပါကြည့်ပြောအဲ့ဒါနဲ့ပတ်သက်တဲ့เนาะ textbook တွေပေါ့လေအဲ့မှာ grade 9biology grade 9 chemistry grade 9 economics เนาะနောက်က english စာမြန်မာစာ textbook ဒါတွေကြည့်ရမယ်เนาะဒါတွေရပါလဲဆိုရင်အသုံးပြုနေတဲ့เนาะ textbook တွေပေါ့လေဒါတွေကြည့်ရမယ်ကြည့်ပြီးတော့ပါเนาะဒါတွေရပါလဲဆိုဘာဘာဒီမှာပုံနဲ့เนาะသင်ယူညွှန်းလမ်းတွေပေါ့လေအဲ့ဒါနဲ့ပတ်သက်လို့တော့ကိုးတန်းမှာသင်တဲ့စာအုပ်စာတန်းတွေပေါ့လေ biology chemistry eco english mathematics မြန်မာစာဒါတွေ download လို့เนาะပြီးတော့ပါနော်မြန်မာစာနဲ့ပတ်သက်တဲ့ဗီဒီယိုနော်ဒါပညာရေးဝန်ကြီးဌာနတင်တဲ့ဗီဒီယိုတွေဒီဟာဗမာစာနဲ့ပတ်သက်တဲ့ဗီဒီယိုဒီဗီဒီယိုကိုကြည့်ပါနောက်ပါဒီမှာအင်္ဂလိပ်စာနဲ့ပတ်သက်တဲ့ဗီဒီယိုတွေလားပညာရေးဝန်ကြီးဌာနပေးတဲ့ဗီဒီယိုတွေနောက်က physics နဲ့ပတ်သက်တဲ့ဗီဒီယို chemistry ဗီဒီယိုနော် economic ဗီဒီယိုဒါတွေကြည့်ရမယ်နော်ဒါတွေကြည့်ဖို့လိုတယ်ဒါကတော့ဗမာပြည်ကသင်ယူညွှန်းတဲ့ပတ်သက်တဲ့တော့ပေးထားတဲ့သင်ခန်းစာတွေပေါ့လေအဲ့ဒါကြည့်ရမယ်ပြီးတော့မှကျောင်းကဘာလို့သင်တယ်ဆိုရင်နိုင်ငံစကားသင်ယူညွှန်းတဲ့သင်တယ်သင်တယ်လဲဆိုရင်အဲ့အောက်မှာပါတဲ့ဗီဒီယိုတွေပေါ့လေအမှ YouTube ဗီဒီယိုတွေဒါတွေအကုန်လုံးကြည့်ရမယ်။ကြည့်ပြီးတော့မှ၄ချိန်ကလုပ်ပါလေ။အဲဒါကဘာလဲဆိုရင်နောက်အဲ့အောက်မှာရှိတဲ့နောက်ဒီစာအုပ်တွေကဆရာတင်ထားတယ်အဲ့ဒါတွေကြည့်။နောက်ကနော်သမီးကဒီဆရာအောင်ဖြစ်ကျင်တယ်ဆိုတော့ botany နဲ့ပတ်သက်တဲ့ဟာတွေပေါ့လေ။ botany နဲ့ပတ်သက်လို့ biology ကနှစ်ခုရှိတာပေါ့ botany နဲ့ zoology ။ botany ကရုပ်ခဗေဒ zoology ကသတ္တဗေဒ။နော်အဲ့ဒါနဲ့ပတ်သက်လို့ဒီစာအုပ် download လုပ်။နောက်ပြီးတော့ဒီ page 1 to 12ကိုဖတ်ဟုတ်တယ်ဗျ zoology လဲထုတ်တယ်ဗျဒီစာအုပ်ကို download လုပ် page 1 to 10ကိုဖတ်။နောက်တစ်ခုကခန္ဓာဗေဒနဲ့ပတ်သက်တဲ့ပညာကိုခန္ဓာအကြောင်းအဲ့ဒါနဲ့ပတ်သက်တဲ့ဟာကိုဒီ link ဒီမှာပေးထားတယ်။ပြီးတော့မှဒီစာအုပ်ကိုဖတ်နော်ဒီအောင်ဆိုဒါခန္ဓာ your body ပေါ့လေ။အဲ့ဒါဆိုကိုယ့်ရဲ့ခန္ဓာကိုယ်နဲ့ပတ်သက်တဲ့နော်ဒီဟာဒီအကြောင်းအရာပေါ့နော်။အဲ့ဒါဆရာအောင်တယောက်ရေးထားတာတောင်းလာပြီးရေးထားတာ။အဲ့စာအုပ်မှာဘယ်အပတ်စဉ်ပေါ့လေဘယ်အခန်းကဏ္ဍတွေဖတ်ရမယ်ဆိုတာကိုရှိတယ်နော်အဲ့ဒါတွေဖတ်ပေါ့နော်။ဒါကိုလုပ်သွားရမယ်။နော်ဒါပြီးဒီအောက်ကတော့ဒီ area တော့ပါလဲဆိုရင်ဒါကနော်ဟိုဒါ reference book တွေပေါ့လေအဲဒါကပထမတစ်ပတ်ပေါ့လေဒုတိယပတ်လည်းအဲ့လိုပဲဒီကုန်းဆရာတင်ထားတယ်နော်ဒုတိယပတ်နဲ့တပတ်သက်တဲ့ video လည်းတင်ထားတယ်နောက်တကတတိယပတ်လည်းထို့တူပဲတင်ထားတယ်အဲ့ဒါတွေဆက်ပြီးတော့ဖတ်သွားပါတော့နော်အဲနောက်ကသရုပ်ဓာတ်ပတ် week 4ပေါ့လေ week 4နဲ့ပတ်သက်တဲ့နော် video တွေတင်ထားတယ်နော်အဲ့ဒါတွေဆက်ဖတ်နော်အဲဒါသရုပ်ဓာတ်ပတ်အထိပြီးသွားအောင်အော်ဒါ V4 V4 နဲ့ပတ်သက်တဲ့ဗီဒီယိုလည်းတင်ထားတယ်။ဒါသူနဲ့ပတ်သက်တဲ့မြန်မာပြည်မှာတင်တဲ့ကာရီကူလာတွေတင်ထားတယ်။ပြီးတော့မှနိုင်ငံတကာမှာတင်တဲ့ကာရီကူလာတွေနော်။နိုင်ငံသာတင်ယူညွှန်တာ
ဲ့ဒါနဲ့ပတ်သက်အပတ်စဉ်သင်ကားစာလေးဆရာတင်ထားတယ်ဒါတွေအကုန်လုံးဗီဒီယိုတွေလိုက်ကြည့်ပေါ့နော်အဲ့ဒါတွေလုပ်ရမယ်နော်နောက်တစ်ပါအဲ့လိုပဲနော်ဘော်ဒနီတို့ဇူလော်ဂျီတို့ခန္ဓာဗေဒတို့နော်အနာတော်မီပေါ့လေအဲ့ဒီပါကအဲ့ဒါကြီးလည်းဆရာတင်ထားတယ်ဒါကပါလဲဆိုရင်ဆရာအောင်ဖြစ်ကျင်တဲ့လူတွေအတွက်နော်အခြေခံပေါ့လေအဲပြီးတော့မှအခုနော်ပြင်စမဘတ်ကတော့ဒါစမယ်နော်ပြင်စမဘတ်ပြီးခဏနေစမယ်ပြီးတော့နော်အင်ဂျင်နီယာဖြစ်ကျင်တဲ့သားအနေနဲ့ကတော့ဆရာအခုဘာတင်ထားလဲဆိုရင်ဆရာလည်းဒါအဓိကအင်ဂျင်နီယာဦးကရန်နေတယ်ကြောင်းဖြစ်နေတယ်THS and diploma ပေါ့လေเนาะအပတ်စဉ်သင်နေတဲ့เนาะ technical high school technical high school မှာရှိတဲ့သင်ခန်းစာတွေအဲ့ဒါတွေဆက်ပြီးတော့လုပ်သွားမယ်เนาะဒါပြီးရင်ဆက်သွားမယ်သွားတဲ့အခါမှာဒီအောက်မှာ THS and diploma weekly THS ဆိုတာရှိတယ်เนาะအဲ့ဒါကို click လုပ်လိုက် weekly THS ကို click လုပ်လိုက်ရေเนาะအပတ်စဉ်မှာရှိတဲ့ live lesson တွေပေးထားတယ်အဲ့တော့ဒီကနေစပေါ့เนาะ4ပြီးတော့ January ပေါ့เนาะတကယ်တော့ပထမပတ်စဉ်တော့4ပြီးတော့ January ဒါပေမဲ့အခုကတော့4ပြီးတော့ January တော့မဟုတ်ဘူးပေါ့เนาะဒီတကယ်ဘူးရောတော့ဒီဒီဇင်ဘာဖြစ်နေတာပေါ့เนาะအဲ့တော့ဒီ4ဘူးရောကြံကြမာကြီးစာအုပ်ဒါ week 1အနေနဲ့စယူပေါ့အဲ့အဲ့ဒါနဲ့ပတ်သက်လို့ week 1နဲ့ပတ်သက်ပြီးကြည့်ရမယ့်ဗီဒီယိုတွေမှာပေးထားတယ်အဲ့ YouTube ဗီဒီယိုတွေကြည့်เนาะဒါပထမပတ်နောက်ဒုတိယပတ်လည်းထို့အတူပဲအဲ့ဒါနဲ့ပတ်သက်တဲ့เนาะ YouTube ဗီဒီယိုတွေကြည့်ဒီမှာတင်ထားပြီလားတတိယပတ်လည်းထို့အတူပဲအဲ့လိုသွားမယ်သွားတဲ့အခါမှာဗျာဗျိုင်းလူသွားမှာပေါ့เนาะဗျိုင်းလူသွားမှာပေါ့ဘာကြောင့်လဲဆိုတော့အပတ်စဉ်သင်တဲ့ဒီ6ဒန်း7ဒန်းစာကဒီအပတ်မှာရှိတဲ့เนาะဗီဒီယိုတွေပေးထားတယ်ဒါအပတ်စဉ်เนาะအပတ်စဉ်ပေါ့အခု week 5ပေါ့ week 5ပြီးရင်ဆရာက week 6သွားမယ် week 6ပြီးရင် week 7သွားမယ်เนาะအဲ့လိုဆရာတို့ကနေပြီးတော့တဖြည်းဖြည်းเนาะတိုးတိုးသွားမှာပေါ့လေဒီအပတ်စဉ်တိုးတိုးသွားမှာပေါ့ဟောဒါအပတ်စဉ်ကအခုကပါစားလဲဆိုတာ week 5ပေါ့เนาะ week 5 week 5ပြီးရင်နောက်တော့မှာ week 6သွားမယ် week 7သွားမယ် week 8သွားမယ် week 9သွားမယ်เนาะအပတ်စဉ်ဆရာက update လုပ်သွားမယ်အဲ့လို update လုပ်တဲ့တချိန်တည်းမှာပဲဒီ engineer line light လို့တဲ့ကျောင်းသားတွေရတော့ပါလို့ဆိုရင် THS diploma ဆိုတာကိုဆက်သွားရမယ်4213 weekly THS ဆိုတာရှိတယ်เนาะအဲ့ဒါ THS ကအခြေခံပေါ့လေ6ဒါ10ဒါစမုဟာတကဆိုပြီး6ဒါ10ဒါအဲ့မှာတက်တယ်အဲ့ဒါပြီးတဲ့ခါမှာเนาะ ADE ရ advanced diploma electrical engineering ADC ရ advanced diploma civil engineering ADMB ရ advanced diploma mechanical engineering เนาะအဲ့ညာတွေပေါ့သွားမယ်เนาะအဲ့တော့ diploma ပြီးရင် certificate ပြီးရင်เนาะ THS program ပြီးရင် certificate ရမယ်ပြီးတော့မှဒီပလိုမာတွေပေါ့ပြီးတော့မှ Bachelor of Technology သွားမယ်ပြီးတော့မှ Bachelor of Engineering Electrical Engineering Bachelor of Engineering Civil Engineering Bachelor of Engineering Mechanical Engineering အဲ့လိုဆက်ပြီးတော့သွားမယ်เนาะဒါစီစဉ်သွားမှာပေါ့ဒါဘယ်လိုသွားမယ်ဆိုတာပြောတာအဲ့တော့ Bachelor of Engineering ပြီးရင်တော့ဒါ Engineer သတ်မှတ်ရမှာပေါ့เนาะအဲ့တော့ဒီအစီအစဉ်ကဘယ်လိုရှိလဲဆိုရင် Engineer line လိုက်ခြင်းတဲ့ကလေးတွေကျောင်းသားတွေအတွက်เนาะ6ဒါး10ဒါးစာနဲ့ပတ်သက်တဲ့เนาะ Weekly lesson တွေကို update လုပ်သွားမယ်အဲ့ဒီခါမှာဆရာအောင်ဖြစ်ခြင်းတဲ့လူတွေအတွက်လည်းမြမကြီးမှာရှိတဲ့သင်ယိုးညွှန်တာပေါ့လေဘာလို့ဒီမှာသင်တဲ့ biology တို့เนาะဒီလို economics တို့အဲ့ဒါတွေနဲ့ပတ်သက်တဲ့ဒီ link တွေကဒီမှာဆိုရင်မြမကြီးမှာရှိတဲ့ link တွေเนาะဒီမှာရှိတဲ့ link တွေကိုကြည့်သွားရမယ်ဒါကမြမကြီးရှိတဲ့เนาะသင်ယိုးညွှန်တာထို့ပြန်နိုင်ငံတကာသင်ယိုးညွှန်တာက link တွေကြည့်ရမယ်ပြီးတော့ဆရာတို့ထပ်ပြီးတော့ပေးထားတဲ့เนาะနိုင်ငံတကာ curriculum က botany တို့ anatomy တို့ cannabis တို့เนาะအဲ့ဒါတွေပေးသွားမယ်အဲ့တော့ဘာကွာတယ်လဲဆိုရင်ရိုးရိုးတန်တန်ကိုးတန်းဆယ်တန်းတက်တဲ့ကျောင်းသားတွေကเนาะဒီလူခန္ဓာကိုယ်အကြောင်းကိုမပေးသေးဘူးရိုးရိုးတိုင်တိုင်ပဲ botany တွေ zoology တွေเนาะပြိဿာနဲ့ပတ်သက်တဲ့အားတွေအပင်နာပတ်သက်တာလည်းသိရတယ်ဒါပေမဲ့တကယ်တကယ်ဆရာတို့ကဆရာတို့ကြောင်းနေနေရဆိုရင်เนาะဆရာအောင်ဖြစ်ကျင်တဲ့လူကဆရာမဲဖြစ်ဖြစ် nurse ပဲဖြစ်ဖြစ်ဒီလူခန္ဓာကိုယ်နဲ့ပတ်သက်တာအဓိကထားပြီးတော့ခုလာဖြစ်တဲ့အတွက်အဲ့ဒီ anatomy ဆိုတဲ့ခန္ဓာဗေဒကိုဆရာတို့ကအစတည်းကသင်ထားတယ်ဒါဆိုရင်ဆရာအောင်ဖြစ်ကျင်တဲ့လူတွေအတွက်เนาะဒါ engineer ဖြစ်ကျင်တဲ့လူတွေအတွက်ကတော့ခုနပြောတဲ့ဒီ THS link ပေါ့လေအပတ်စဉ် THS link ကိုသွားသွားတဲ့ခါမှာ DH မှာ week 1 week 2 week 3ဆိုတာသွားမယ်เนาะအဲ့တော့ week 1ကတော့ရှင်းပြောနေပို့ပြီးတော့ January ပေါ့လေဒီကောင်းစရာ week 1ပေါ့เนาะအဲ first February ရော week 2ပေါ့အဲတက်ပြီးတော့ဟာ second ပြီးတော့ February ရတော့ week 3ပေါ့เนาะအဲ့လို week light เนาะသင်ခန်းစာတွေဆရာပေးထားတယ်အဲ့သင်ခန်းစာတွေကြည့်သွားရုံပဲကြည့်သွားတဲ့ခါမှာတက်တက်သွားတဲ့ခါမှာတက်တက်ပြီးတဲ့ခါမှာဆိုရင်ဒီ DH မှာရှိတဲ့ဒီ program တွေအကုန်လုံးလည်းပြီးမယ်တို့သူ6ဒါ10ဒါ7ဒါ12ဒါအဲ့ဒါတွေကလည်းဆက်ပြီးတော့ပြီးသွားမှာဖြစ်တယ်เนาะအဲ့ဒါဒါဘလို့တင်မလဲဆိုရဲအစီအစဉ်ကိုဆရာပြောတာဖြစ်တယ်။အဲဒါကြောင့်မလို့ဘာမှမခက်ဘူးဒီ link ကပဲဆက်ပြီးသွားရမယ်။ weekly lesson myanmar international.hda အဲဒီကမှတစ်စိကြည့်လိုက်တဲ့အခါမှာအခု6ဒါး10ဒါးမှတင်နေတဲ့ပညာတွေအဲ့ဒါတွေလည်းပါတယ်။နိုင်ငံတကာတင်ယူညွှန်းနှမ်းမှာရှိတဲ့ပညာတွေလည်းပါတယ်။နောက်တော့နော် engineer line light ရှင်တဲ့လူတွေအတွက်ကတော့ THS Technical High School ရဲ့ diploma engineer အခြေခံနဲ့ပတ်သက်တဲ့နော်ပညာတွေလည်းပါတယ်။ဒါတွေအကုန်လုံးကိုကြည့်သွားဖို့လိုတယ်။နော်ဒီနေ့အစီအစဉ်ကသမီးရောနော်အခုပတ်မှာဝင်နေတဲ့အတွက်ပြန်နော်ဆရာကအခု week 5ကနေစမယ် week 1 to week 4 ဒီက
วิดีโอတွေအကုန်လုံးတင်ထားပြီးသားအဲဒီဒီရောเนาะဒီ page ကနေပြီးတော့မှာအဲ့ tile လိုက်မှာ v1 v2 v3 အဲ့ဒါတပိဆက်ပြီးတော့ကြည့်သွားရမယ်เนาะအဲ့တော့နောက်ဆုံးအတွက်ခြေတန်းအောင်လက်မှာလည်းပေးပြီးပြီးတော့ကိုးတန်းပြီးွားရဲ့အဲ့ကိုးတန်းအောင်လက်မှာပေးမယ်ဆယ်တန်းအောင်လက်မှာပေးမယ်เนาะစက်တန်းစက်တန်းပြီးွားရဲ့ diploma ပေးမယ် diploma intermediate science ပြီးတော့မှာเนาะ medical ကိုလိုက်ရှင်တဲ့လူကအနေနဲ့ bachelor of arts ကတည်း medicine ဆိုတာကို program ကိုတက်เนาะ engineer line လိုက်ဆိုရဲ့เนาะตาอนิเนี่ยก็ IQ บาร์เนี่ยดิโพลมาดิแอดวานซ์ดิโพลมาดิแบชเลอร์ออฟอินเจเนียริ่งโปรแกรมของเราลงเนาะถ้าเสี่ยวเจ้าอนิเนี่ยอันตรายเสี่ยวเอาลูกเปลี่ยนได้ไอ้ฉี่ดิใช่เออแล้วอนิเนี่ยปรมาลงสะပြီးတော့ကြည့်ရမှာပါလဲဆိုရင်ဒီမှာကြည့်တဲ့ခါမှာ V1 เนี่ยပတ်သက်တဲ့เนาะวิดีโอတွေကြည့်ရမယ်ဇာတ်တွေအကုန်လုံးဒီမှာပေးတာလဲဒီဇာတ်တွေအကုန်လုံးကိုဒေါင်းလုဒ်လုပ်ပါမယ်เนาะတက်စ်ဘုတ်တွေမြန်မာစာတွေအင်္ဂလိပ်စာတွေเนาะသင်ချာတက်စ်ဘုတ်တွေကြည့်ရမယ်ပြီးတော့မှာမြန်မာစာနဲ့ပတ်သက်တဲ့လင့်ကန်တစ်ခုอ่ะဒီမှာနော်9 10ပေါ့လေမြန်မာစာ9 10အဲ့နှစ်ခုကို link အဲ့ link ကိုကြည့်เนาะအင်္ဂလိပ်စာနဲ့ပတ်သက်လို့လည်းပဲဒါအင်္ဂလိပ်စာနဲ့ပတ်သက်တဲ့ link ကိုကြည့်အဲ့ဗီဒီယိုကြည့်ပါနော်သင်ချာနဲ့ပတ်သက်လို့ကတော့ဒီမှာ9နဲ့10နဲ့သင်ချာဗီဒီယိုကြည့်နော်ယူဘဗေဒ physics နဲ့ပတ်သက်လို့ကတော့9 10အဲ့နှစ်ခုကိုကြည့်ပါ chemistry ကြတော့ဗာလဲဆိုရင် 7 8နော်အဲ့နှစ်ခုကိုကြည့်ရမယ်နော် biology ကြတော့လည်းအဲ့လိုပဲဒီမှာဆိုရင်ဒီကနော် 5 ဆိုတာကိုကြည့်ရမယ်ပြီးတော့မှeconomic စီးပွားရေးကြတော့9 10အဲ့ဒါတော့တခုကြည့်ရမယ်။เนาะဒါကပါလဲဆိုရင်မြန်မာစီမှာရှိတဲ့ calculator ကိုကြည့်ဖို့အတွက်ဒါတွေပြောထားတာ။ပြီးတော့မှ international calculator မှာကြတော့ဆရာတို့ကဘာကိုသင်တယ်ဆိုရင်เนาะဒီ computer အခြေခံနဲ့သင်တယ် information processing ပေါ့လေ။အဲ့ဒါသင်တယ်။အဲနောက်တစ်ခုကဆရာတို့ international ပတ်သက်တဲ့เนาะဒီ science ပညာသင်တယ် mathematics ပင်တယ်။เนาะပြီးတော့မှ english စာနဲ့ပတ်သက်တဲ့ဆရာသင်ခန်းစာဒီမှာပေးထားတာဖြစ်တယ်။အဲ english စာသင်ခန်းစာလည်းဆရာပေးမယ်။အဲ့တော့စစရင်ဘာကိုစသွားမလဲဆိုရင်ဒီ information processing ကိုကြည့်မယ်ဒါအခြေခံကွန်ပျူတာပေါ့လေအခြေခံကွန်ပျူတာ information processing ဒီနိုင်ငံခြားမှာเนาะဒီခရီးသားနေပေါ့လေ910တာဆက်ပြီးတော့ဒီကွန်ပျူတာအခြေခံတွေဟောသိတယ system development cycle and the planning design implementation အဲ့တော့ဒီအချက်လက်စနစ်တစ်ခုကိုပါအသိပြုလုပ်တဲ့အခါမှာဆိုရင်တော့အဲ့ဒီစနစ်ကိုနော်ဒီမှာခန့်ခွဲမှုတွေပုံလာပြုလုပ်တာတွေအသုံးချမှုတွေပါဆိုရင်စနစ်ကိုခွဲခြားပြီးတော့လေ့လာသုံးသပ်ပြီးဖြစ်တဲ့ system analyze နဲ့အဲ့ဒီကုမ္ပဏီမှာသုံးပြီးတဲ့လူတွေနဲ့ဒီမှာခန့်ခွဲမှုတွေကြားပါပူးပေါင်းဆောင်ရွက်မှုတွေလည်းတွေ့တယ်အဲ့ဒီနော်အသိအသိတိုင်းမှာဆိုရင်ဆောင်ရွက်မှုတွေအားဖြင့်တကယ်ပြုလုပ်ရမယ်နော်အသိလေးတော့ကသေုပ်ခွဲခြားပြုလုပ်ရမယ်ဒီလားနေအဲ့ဒါလေးကိုလိုက်လာမှာဖြစ်တယ်အဲ့ဒီစနစ်ကိုတော့စနစ်ကိုစိုးချဲ့တဲ့စနစ်လို့နော်ခေါ်တယ် system development cycle လို့ခေါ်တယ် system development cycle planning design and implementation the planning design and implementation of new information system usually involves collaboration between a system analyst and the management and users of the company each of the following steps in this process involves a set of typical activities and the analyst walks methodically through them this process is known as the system development cycle အပြစ်ရတာကိုအဖြေပေါ်မယ်ပုံစံတခုဖြည့်ရှင်းမယ်ဆိုရင်ပထမအစီအစဉ်ဒီပုံစံကိုနားလည်ဖို့လိုအပ်တယ်နောက်ပြီးတော့မှเนาะရရှိတဲ့အဖြေနဲ့ပတ်သက်ပြီးလည်းသုံးချက်ချက်ဒီပြုလို့မှလိုအပ်တယ်နောက်ပြီးရရှိတဲ့အဖြေကိုမှပုံစံပြရမယ်ရရှိတဲ့အဖြေကိုမှလက်တွေ့ဆောင်ရွက်ရမှာဖြစ်တယ်နောက်ပြီးရရှိတဲ့နောက်တစ်ခါရရှိတဲ့အဖြေကိုမှစမ်းသပ်ရမယ်လေ့လာသုံးသပ်ရမယ်ဖိသိမ့်ဖို့လည်းလိုအပ်တယ် we solve the problem of the first component the understanding the problemMaking the decisions about solutions, designing solutions, implementing solutions, testing, evaluating, and maintaining solutions. Those are requirements for the task, resolving the problem.
ဲ့တော့ကြံစည်အောင်နားလည်မှုကဒါဖြစ်တယ်။ကြံစည်အောင်နားလည်မှုပါဆိုရင်နော်သူ့ကိုရရှိဖို့တဲ့ပုံပြီးတော့သူ့ကိုပါနော်ကြံစည်အောင်တကယ်ဆောင်ရွက်ဖို့တဲ့ပုံပြီးတော့ပုံအရေးကြီးတဲ့ပုံပြော့အရေးကြီးတယ်။အဲနောက်တစ်ခုကအဲ့ဒီမှာဆိုရင်ပြန်ပြီးတော့လည်းပဲဒီဝချက်ဒီဘလို့ရှိမလဲအဲ့ဒါကိုပြန်ပြီးတော့ပြောရမှာဖြစ်တယ်။အဲ့ဒီကောင်မှဆိုရင်ဒီစစ်စစ်အသစ်တွေတော့ program စစ်စစ်ဒီပညာကြောင်းလဲမှုတွေနဲ့ပတ်သက်ပြီးတော့လည်းပဲဒီဝချက်ဒီကိုနားလည်ဖို့ဟာဆိုရင်အရေးကြီးတဲ့ဖြစ်တယ်။ကတ္တလာဆိုတာဆိုရင်အဲ့ဒီနော်ကုမ္ပဏီလိုမဟုတ်သုံးပြောက်ချင်းစီယာဆိုရင်နော်လက်ရှိရှိနေတဲ့ဖတ်ဝဲတွေစော်ဝဲတွေနော်တွန်းရည်တွေဒီနော်ခင်းကြမ်းတွေနဲ့ဖဲ့သွင်းတဲ့စနစ်တွေနဲ့နော်ချင်းလေးလို့မရတဲ့ပြဿနာမျိုးဖြစ်တယ်။အဲ့ဒါကြောင့်မလို့အဲ့ဒီပြဿနာမျိုးဘယ်လိုရှင်းလဲရှင်းလို့ရမလဲဆိုတာကိုနားလည်ဖို့လိုတယ်။ Now we talking about the problem. Understanding the problem. Understanding the problem is often easier to comprehend if it is that you say,understanding the requirements for a new system, program, technology, change, or any kind. The problem is that an individual or community is unable to achieve the outcomes they want to achieve with the present set of hardware, software, personal data, info, and the system. Hello, Ma. Computer, the main challenge is the computer, the digital market.ကြောင်းလဲဖို့ပါဆိုရင်အဲ့ဒီကြောင်းလဲဖို့အတွက်အကြောင်းတွေအရတော့ပါလဲဆိုတော့အဲ့ဒီခါမှာ software အဖြစ်တွေပုတ်လိုက်တယ်ပုတ်လိုက်တဲ့ခါမှာဆိုရင်အဲ့ဒီ software တွေသုံးနိုင်ဖို့ပါဆိုရင် hardware ကိုပြန်ပြီးတော့ update ပြုလုပ်ဖို့လိုအပ်တာဖြစ်တယ်နော် update လုပ်ဖို့လိုအပ်တာဖြစ်တယ်နောက်တစ်ခါ hardware ဤပညာအဖြစ်တွေကိုပုတ်ထုတ်လိုက်တယ်အဲ့ဒီခါမှာလည်းအလုံးချဖို့လိုအပ်တယ်နောက်ပြီးတော့ဈေးွက်နဲ့လိုအပ်တယ်နဲ့ပတ်သက်ပြီးတော့ကြောင်းလဲနေတဲ့ဈေးွက်အခြေအနေမှာဆိုရင်တော့နော်ဒီ computer တက်ရှိနေဖို့လိုအပ်တယ်နော်တိုင်းတိုင်းနိုင်မှုအတိုင်းအတာရှိနေလို့ဒါဖြစ်တယ်။အစီမံကံကောင်းပြီးအစ်စ်ပေါ်ပေါက်လာတယ်။နောက်ကကွန်ပျူတာတိုးချဲ့လိုက်တယ်။တိုးချဲ့လိုက်တဲ့အခါမှာဆိုရင်လက်ရှိကွန်ပျူတာစနစ်တွေလည်းထပ်ပြီးတော့တိုးချဲ့ဖို့လိုတယ်။ Ten reasons for wanting to change an information computer system may include release on new software requiring updated hardware, release on new hardware techniques, the need to remaincompetitive in a changing market environment, new management, expansion of company. Those are the reasons for the changing the information computer system. This is for tap your new asset to be sold at Kama. No, that is the new way that later is the new one. The market will come out with the new one. How about asset to be Lama? Good. And we do be out in power in the Malay. I'm sure Eddie, the new challenge will see that Kama is not going to be in the Baja Malay. And let's see, the new challenge is in the standing. It's in the Eddie Master. Take it out, take it out, and you know, the new one. The new one is the Yama. It's going to be done. ကိတွေ့ဆန်းဆန်းနဲ့နေရာမှာဆိုရင်ဘလို့တွေပေါ့ရမလဲအဲ့ဒါကိုစဉ်းစားဖို့လိုအပ်တယ်ဖြစ်တယ် In establishing the requirements of the new system the analyze all the project leader we consider the following who are the participants who are the people involved with the information processing like interacting with the information system at any level from data entry to system management နောက်ကဘလို့ကိန်းကဏ္ဍတွေကိုထည့်ပြလဲရရှိလာတဲ့သတိအချက်တွေထုတ်လုပ်တာလေးအားဖြင့်ဒီစနစ်မှာပါဝင်လာဆိုတာလည်းစဉ်းစားမှာဖြစ်တယ်။ဘလို့ဟတ်ဝဲတွေနဲ့ဆော့ဝဲတွေအားလည်းအဲ့ဒီစနစ်မှာလိုအပ်မယ်ဆိုတာလည်းစဉ်းစားရမယ်။နောက်တစ်ခုကအဲ့ဒီကိန်းကဏ္ဍအချက်လက်တွေကိုမှအဲ့ဒီစနစ်ထဲမှာရှိတဲ့သတိအချက်လက်တွေကိုကြောင်းလဲဖို့အတွက်ကဖြင့်ဘလို့အစ်စ်တွေကိုနော်ဒီသိရမလဲဆိုတဲ့အချက်လေးလိုအပ်တာဖြစ်တယ်။ဒါကြောင့်မလို့လည်းပဲလက်ရှိစနစ်ကိုဝင်ပြီးတော့မှတင့်လော်ပေါ်လာတဲ့ပြဿနာတွေကိုချိန်ကပ်မှုလည်းလိုအပ်တယ်။ What data input and information output involved in the system? What hardware and software is required in the system? What processes are completed on the data to transform it into information?Within the system, a project to identify the problems with the existing system. Now, let's see.စနစ်ကိုမှအဲ့လက်ရှိစနစ်မှာဖြစ်ပေါ်လာတဲ့ပြဿနာတွေကိုတွေးရှိဖို့အတွက်ကဘယ်လိုချိန်ကပ်မလဲဆိုတဲ့အကြောင်းကိုပြောမှာဖြစ်တယ်။အဲ့တော့အဖြေတစ်ခုအသစ်တစ်ခုကိုမှပုံစံမပြုတ်ခင်မှာဆိုရင်လက်ရှိစနစ်ကို
哦，哪里不乱的？哎，那些是那个嘛，哦，龙马都不乱，哦，阿龙哥就这么乱的，只有国家力量不乱的，对的。哎，那些是那个嘛，力量只有国家，哦，比如这些兵马拉人，哦，这里一队队，啊，这一队伍，共产党丢了嘛，对的。哎，你看嘛，所以呢，共产党，这个是对的 ，analyze 下，所以那些的，这里国嘛，对吧？是对的。哎，这里个，比如六六的。他记录的嘞，那就都记在手上，我自己拿起的。哎，你是在 analyze 发输赢，哦，发交不喽？哦，那是是那个输赢，过不的耶。如果彻底，那是如果在前面发生输，哦，如果彻底输嘛，发不喽？哦，不对的嘞，说好嘞，这样嘛，是的。哎，那如果那边，哦，哎你，哦，你这里的库龙骨一样的哦，右边交嘞。不乱的啦，哎，龙凤联系，联系是那个嘛，乱的路，地面是吧？然后右边不乱的啦，哎，哎，一千步就那边，哎，国家力量比较嘛，最大重要嘛，这点。The approach is to identifying the problems with the existing system before a new solution is designed. It is important that the existing system, if any, is truly examined or analyzed.Analyze data into the system to find out how it works, what it does, who uses it. He or she will then be able to establish why the internet system does not suit the needs of the company at the present time. It may be that if we fit to the internet system, it's possible or alternatively, a full system may be required.This is called the approach to identifying the problems with the existing system. I could be a computer sending down a body, look at the blue, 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 blue,我虽然人家朋友嘛，电脑嘞，哎，老表啦，晓得，喏，哎，老把挂嘞，说爸妈你妈工具打电脑啊，那个对呀啦，你妈朋友用那个毛话办的嘞，哎，那如果老把我变来说，喏，第三嘞生活多阿没，那 video 那酷暴哩，非常电脑嘞，不得嘞 video， 哎，那酷电脑咯，伊那年前嘞搞的古拉么喏，爸妈搞的古拉，古拉表嘞 video 里变啦变啦，哎，那里几阿没，如果喏，喏，伊那年前嘞。การกุลังอาหารอยู่เสียเต็มเลยล่ะพี่เด็กอ๋อนักกู้โจมตีเราไม่รู้จี้อะมาบ่เนาะประมาณยี่ห้าชีเลยเตียวยูนังอ๋อในงานในการเตียวยูนังนักกู้โจมตีอะมาThere are a number of sources of electrical energy. A battery and a DC transformer power back are sources of direct current DC. The main power point in our homes, however, are connected to the source of the alternating current DC, which is generated in power stations by the motion of conductors in magnetic field.In this topic, we consider only target.เออคุณดีเปียกให้อะไรอย่างเราดีเสียสิเนาะเสียสิเนี่ยปัจจัยเชี่ยงตัวเรียลิพี่เด้อ battery ย่าโลแต่อยู่ผู้สองในเนี่ยยักษ์สิตัวเองทุลุ่มเลยเนี่ยพี่เด้อถูกไหมยักษ์สิเสียดีกว่าจ้างเสียเสียตาลีเบาเนี่ยยักษ์ที่เจ้า但是叫我老家是，哦，烧那木米耶，这些木制的，做嘛 ，M P R 都有点改造的，那不是谁啊？老把那水，也是啥土米的水的，人家的，哎，你这土米啊，所以喏，他都为了他自己做，也是算他投入去了，对的。那么这些苦干木，哎，你啊，所以，一看的苦啊，也是这些木果嘛，苦干来的算一个，也是苦干木了，好的，都来改造了，对的。然后一看。一家是水利，你水生的是水交付，不看的，也是的，也是无阿咯，哎哩，也是，也是交付水生无水，这无来的也是是啊，哎啦，也是无阿咯，好嘞，有嘛，无，都无，明年再打了，是的 ，battery。
in 40 bag electric gas processing of a number of electric gas cells in the city. Current, the flow of electric charge measures in MVRA electric cell, a device that produces electrical energy by chemical reaction. The system, the property of a conductor that restricts the current flow measures in ohm, and resistor, a device that activates the resistance to the flow of current, and voltage, the electrical pressure that causes the current to flow measures in volts on the field. ชินิเดสเจสซี่ซาเรมาจาโรมาลีมาเลสุยอีซีเจสซี่ควายอินโกโทโลซีเดอะเจนเยบาเดอะลาซุยเบสซี่เจสเดอะเอดิเบสซี่มาสุยเนาะอีเจสซี่เนาะตองเนอะอะโมเมโยมาควายจาจิโรโหลหลองไปดาเดอะเอดิคามาสุยเอดิเจสซี่ตองเนอะอะโมเมโยมาควายอินโกไปไลเดอะเอดิเจสซี่ตองเนอะอะโมเมโยมาสุยด้วยชาวาเดควักกว่าวาเดคามาสุยควายอินโกไปดาเจเด ไอ้ข้อดูเว้ยเสร็จเลยท่าเลยวายาเนี่ยปะวุ่นเกี่ยวมาถึงเนี่ยเก็บมาแล้วก็ไอ้นี่ปะล้างโหเข้มงวดเลยวายาเนี่ยเราเคลื่อนดูเลยเราดูเราดูยาเสร็จไอ้ปะล้างโหเข้มงวดเนี่ยเข้มงวดเลยเราดูเลยข้อดูเว้ยยางเว้ยดิเสร็จเลยวายาดูดิไอ้นี่ยางเว้ยดิเสร็จเลยวายาดูดิยาเลยเว้ยเว้ยยาเลยเสร็จไปแล้วไอ้ตีไปเลยวิวเสร็จ Chamber electrical circuit consists of a DC energy source, a chamber battery that stores and supplies electric charges, and gives energy to the charges as they heat it. It also sets up an electric grid in the connecting wire. Circuit control, switches used to open and close the circuit. Branching connecting wire that allows the current to divide into different parts of the circuit. ကူကမှုတွေအဲကူကမှုတွေကတော့ကြက်စီကြောင်းကိုစီစဉ်မှုမှာကူကနဲ့စီစီတွေဖြစ်တဲ့ဥပမာအပြင်ဒီလိုပါကြီးစီတွေဓမ္မကြီးတွေကြီးတာတွေအရဆူတာကြီးကြတယ်ဒါပြီးတိုင်းတာတဲ့ကြီးတာတွေအမီတာတွေသုံးတယ်အဲ့တော့ကြက်စီကြောင်းမှာစီစဉ်နေတဲ့ကြက်စီကြောင်းကိုပန်းလမ်းမှာစီစဉ်နေတဲ့ကြက်စီကြောင်းကိုတိုင်းတာတွေအမီတာနဲ့တိုင်းတာဖြစ်တဲ့နောက်ကိုမီတာတွေအဲ့ဒီ ကူကမှုရဲ့အစနှစ်ဖက်ကမှချားနာတဲ့ရက်စီကြောင်းကြမ်းစားနာတဲ့ရက်စီဘူအားတွေတခြားပစ္စည်းအသိပိုင်းတွေမှချားနာတဲ့ရက်စီဘူအားတွေကိုတိုင်းတာဘူပကတော့အဲ့ဒီဘူအားကိုတိုင်းတာဘူပကတော့ဘူမီတာကိုလုပ်ပြတာဖြစ်တယ်။ Resistor, materials that resist current flow, and examine measuring devices and meters, which measure the current flow in the circuit. Voltmeter, meter, which measure the voltage or voltage difference across resistors or other components. ကျုပ်စီဖြစ်တဲ့ဒေါက်တာစာကြည့်ပရိသတ်ကြီးပလံပြကလုပ်ကြည့်တယ်အဲ့ဒီပလံပြကလုပ်ကြီးရတယ်ပလံမှာပါဝင်တယ်အဲ့ဒီကလုပ်ကြီးကတော့ဒီလိုအိမ်လုံးမှာရှိတဲ့ပြည်စီပလံ ပြတ်စီပတ်လန်းတွေကိုအပူလွန်တာတွေနောက်တစ်ခါပြတ်စီကြောင်းကစိတ်ပြီးတော့မြင့်မားတဲ့ခါမှာစိတ်အပူလွန်လွန်တာတွေကိုကာဝယ်ဖို့အတွက်ကဆိုရင်ကာဝယ်မှုပေးတဲ့ပတ်လန်းပြတ်စုတွေကိုတက်ခင်လာဖြစ်တယ်။ဒါပေါ်မှာဖော်ပြထားတဲ့ပါဘုံချူတာဝဲကူးတဲ့ပြတ်စီပတ်လန်းတစ်ခုဖြစ်တဲ့အဲဒီမှာဆိုရင်ကလုတ်ရှိတဲ့ပြတ်စီပြတ်တဲ့ပုတ်ပေးတဲ့ပြတ်စီဆဲရှိတဲ့အဲအဲ့ရ
M design ได้ไอ้หลอกไอ้หลอกได้ได้สัวเอาตึกไว้ครับมาเลยพี่ตีกาวว่าไว้วันไหนอ่ะพี่นี่ๆๆอย่าติดปานนะ Users on the circuit breaker included in the circuit This is a safety feature in the household circuit to prevent over heating and the fires from the current that are inside So พี่กาวว่าไว้วันไหน show the simple electrical circuit diagram So in this case you can see the electrical cellAnd connected to the switch, and also connected to the resistor. Both meter in the across, they connected across the resistor and the ammeter in series with the resistor. So this meter 1x19 is
တင်ပဲ electrical သားခင်အောင်တော့အခုတင်ပြခဲ့တာတွေကတော့ CS နဲ့ပတ်သက်တဲ့အခြေခံသဘောတရားတွေဖြစ်တယ် CS မှာပါလာမှာဘယ်အရာတွေပါဝင်နေစာဖြစ်တယ်ဒီဗီဒီယိုတွေကိုအခြေခံပြီးတော့ PowerPoint နဲ့ဆက်လက်လေ့လာမှာဖြစ်တယ် Now I have to explain you about the basic principle of electrical circuits and the component of the electrical circuits based on the video you need to follow steady the PowerPoint slideတန်းဆက်ဆက်သားတဲ့ပါလာလေးတန်းဆက်ဆက်သားတဲ့ပါလာမှာဆိုရင်တော့တက်ကြလာတဲ့ခုကောင်မှုရအောင်ဒီခုကြီးတစ်ခုတက်ပြီးတော့တက်လာတာဖြစ်တယ်။အဲ့ဒါကြောင့်မလို့ဒီပင်ဝါတဲ့ကြက်စီကြောင်းအများကြီးအဲ့ဒါကြောင့်ကြက်စီခံတစ်ခုချင်းဒီပင်ဝါတဲ့အဲ့ဒီတူညီတဲ့ကြက်စီကြောင်းတစ်ခုပဲပါလာတစ်ခုတွေလုံးအောင်ကြက်ကတစ်ခုမျိုးပြီးတော့တက်တာဖြစ်သွားတာဖြစ်တယ်။အဲ့ဒါကြောင့်မလို့အဲ့ဒါနဲ့ပတ်သက်လို့ဘယ်လိုတော့သတ်မှတ်ချက်တွေရှိတယ်လဲဆိုတော့အဲ့ဒီတားဆက်ဆက်သွားတဲ့ပတ်လမ်းမှာဆိုရင်ပြီးသွားတဲ့ပြတ်ကျောင်းမှာအဲ့ဒီပတ်လမ်းမှာရှိတဲ့အမှတ်နေရာအားလုံးအတွက်တူညီသွားလဲရှိတယ်။အခုတူဘက်ထရီရဲ့ဘုံလက်ခုမှာရှိတဲ့စုစုပေါင်းဘွားကြာရှိပြီးအဲ့ဒီခုကတခုမှာရှိတဲ့ဘွားကြာရှိမှုကိုအားလုံးပေါင်းတာလည်းညတဲ့နောက်တစ်ခါခုကမှုတွေပုံပြီးညလာတယ်ဆိုရင်အစုပေါင်းခုခုကမှုကလည်းပုံပြီးတော့ညလာတာဖြစ်တယ်ဒီဒီစာကိအင်းဒီစီစာကိ all the resistors are placed one after the other so that the electric current passes the stand through each resistor and the close down the circuit and clockwise in series circuit the current is the same the voltage drop across the two battery terminals is equal to the sum of the voltage drops across each resistor the greater the number of resistors in series the greater is the total resistance ဒါပေါ်ရက်ကခုကမှုနှစ်ခုကိုတားဆက်ဆက်တာလည်းဆိုသူ့ပေါင်းစုလာမှာအားဒီခုကမှုနှစ်ခုနဲ့ပေါင်းတယ်ဒီလဲအားဒီအားအဝနဲ့အားဒီပေါင်းတယ်ဒီလေအဲနောက်တစ်ခါအဲ့ဒီပြီးသွားတဲ့ကြက်စီကြောင်းရလဲပဲအဲ့ဒီပတ်လမ်းမှာရှိတဲ့အမှတ်နေရာအားလုံးအတွက်ဒါဖြစ်နေကြတယ်ဒါမှမဟုတ်အဲ့ဒီခုကမှုအားဝကရှိတဲ့ဘဝဒီဝစီအိုင်နဲ့အားဝနဲ့လျှောက်တယ်အားဒီရဲ့သို့သူ့ခုကမှုအားဒီမှာရှိတဲ့ဘဝဒီလေအိုင်နဲ့အားဒီနဲ့လျှောက်တာဒီရဲ့တော့ဒီဝနဲ့အိုင်အားဝနဲ့ဒီလိုပြီးသွားတဲ့အိုင်အားတော်တဲ့ resistance အားဖြင့်ပေါ်တဲ့ series circuit ရဲ့ RD ကို R1 plus R2 and the current I is a phase at 4.5 in the series circuit all loss can be used to calculate the voltage drop across the resistor therefore the VY equal to IR1 and the VY also equal to IR2ဒီမှာဆိုရင်ဒီ R1 နဲ့ R2 ရှိပါမှုကဆိုတာတားဆက်ဆက်သွားတာလို့ပြောရမှာဖြစ်တယ်။ R1 နဲ့ R2 တားဆက်ဆက်ထားတယ်ဒီမှာ ammeter and battery ဆက်သွယ်တာလားဖြစ်တယ်။ဒါမလို့ဖိအုံးနဲ့တွဲအုံးနဲ့တစ္ဆာနဲ့ကြည့်ရမယ်။ဒီတွဲဖို့ battery နဲ့တားဆက်ဆက်ထားတယ်အဲ့ဒီခါမှာဆိုရင်ခုကမှုတစ်ခုဒီမှာပြည့်စင်တဲ့ကြာကြီးကြောင်းရဲ့နောက်ပြီးအဲ့ဒီခုကမှုနော်တစ်ခုတိုင်းမှာရှိတဲ့ဘဝကြာတည်တည်ကိုလည်းတွဲချင်အောင်ဖြစ်တယ်။In this case, you can see that R1 and R2 are connected in series, and so this connected in series to the battery supply, and also we connected to the ammeter. R1, R2 in series, the same car that I1 I will control it. So that the N8O and 12 resistors are placed in series with 12 battery, calculate the current through the each resistor, the voltage drop across the resistor.စုစုပေါင်းကုကံမှုကိုကြွမယ်တိုတယ်တဲ့စစ်တဲ့အရောအာဆိုတဲ့အာဆိုတာအာစီယာဆိုအာဝနဲ့အာဒီပေါင်းတယ်ကြီးတယ်။ဒါပေမဲ့အာဝအေအုံအာဒူကတွဲအုံဖြစ်တဲ့အတွက်အိတ်နဲ့တွဲတဲ့ဘိုင်းတွဲပြီးတော့ရပါသေးတယ်။စုစုပေါင်းရစီကြောင့်အိုင်ဒီရတော့ PO R နဲ့သားမယ်။စုစုပေါင်းဘိုအာအာဆိုတွဲဖို့အဲ့တော့မှကုပေါင်းတွဲပြီးတော့နဲ့သားတယ်ဆိုရင် quantity နဲ့ကြောင်းရပါသေးတယ်။ဒါပေမဲ့အဲ့ဒီတော့ဒီခုကမှုတစ်ခုရင်းစီပါပြီးဖြစ်နေတဲ့အပြစ်ကြောင့်0 watt ဖြစ်နေတဲ့အပြစ်ကြောင့်ရစ်စတာ R1 ကဆိုဒီ1ကဆိုအိုင်နဲ့ R1 နဲ့ကြောင်းပဲဒါပေမဲ့ဒီ1တဲ့အပြစ်ကြောင့် 5 watt ဖြစ်နေရတဲ့ခုကမှုက8 watt ဖြစ်တဲ့အတွက် 5 watt နဲ့ 8 watt ကြောင့် 4 watt 8 watt ခုကမှု R2 ကြောင့်ဒီ2ကဆိုအိုင်နဲ့ R2 နဲ့ကြောင်းပဲ 5 watt နဲ့ 12 watt ကြောင့် 10 watt ဖြစ်နေရကျွန်တော်စုစုပေါင်းပြီးတော့တဲ့အားဖြင့်ဒီ1နဲ့ဒီ2ကိုပေါင်းတာ 4/8 နဲ့7/8 ကိုတွဲဖို့ရ
So that is it, that R2 equal to R1 plus R2. Okay. R1 is at 8 ohm and R2 is square ohm, so that A plus square is equal to 20 ohm. So the current I is equal to the V divided by R2. So the square divided by 20, so we call that 0 by 6 mAh. The current flowing through the heat resistor is the 5 6 mAh. Then the resistor R1, V1 is the I multiplied R1. The 5 6 multiplied 8, we call that 4 by 6 ohm. And also the resistor R2, V2 is the I multiplied R2, so the 5 6 multiplied square, we call that 7 by 6 ohm. And we know that it's equal to the V1 plus V2. โอเคด้วยผมอะไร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 อะ
Now we're talking about the parallel circuit. In simple parallel circuit, the resistors are arranged so that the battery supplies current to the resistor at the same time. The voltage drop across the key resistor is the same as the voltage drop across the battery terminal. That's why the two resistors R1 and R2 are in parallel. VD equal to V1 plus V1 equal to V2. VD equal to V1 equal to V2. ဒါကွာဒီလိုပန်းတစ်ခုကျင်းစီမှာစာမတစ်ခုကျင်းစီမှာပြန်သွားတဲ့လက်စီကြောင်းတွေကိုအားလုံးပေါက်လိုက်တာအဲ့လိုပေါက်လိုက်တဲ့လက်စီကြောင်းတွေသူ့လူပေါင်းဘယ်တရားတွေဆွဲသွားတဲ့လက်စီကြောင်းတွေကြောင့်မလို့အာဝနဲ့အာဒူကိုပါအတိုင်းဆက်ွယ်သွားတဲ့အဲ့သူ့လူပေါင်းလက်စီကြောင်းဖြစ်တဲ့ IC ဟောတာစာမတစ်ခုကျင်းစီမှာလက်စီကြောင်းတွေကြားလေ I1 နဲ့ I2 ပေါက်တယ် ID design I1 ပေါက် I2 ဖြစ်တယ်အဲ့တော့အဲ့ဒီမှာဆိုရင်တော့ဒီလိုနှလုံးကိုဆက်ွယ်လာတယ်အကြိုင်ဆက်ွယ်လာတဲ့အခါမှာဆိုတော့အဲ့ဒီဒီလိုနှလုံးရဲ့အလင်းပြရပြီးနှလုံးပြတဲ့ပုံပြောနေတယ်တို့တော့လည်းပဲအဲ့ဒီဒီလိုနှလုံးကိုတန်းဆက်ဆက်ွယ်ဆက်ွယ်ထားတဲ့အခါမှာဆိုတော့နှလုံးစီရဲ့နှလုံးဘူးလားဒီလိုနှလုံးကိုဆက်ွယ်ပြီးတော့ထွက်လာတဲ့အချိန်အင်းအားဆိုကြောနေသွားတာဖြစ်တယ်အဲ့တော့အောက်မှာပုံမှာဖော်ပြထားတာပါအဝနဲ့အာဒီကမှာရှိတယ်။အဲဒီတော့ကဘက်ထရီနဲ့ဆက်ွယ်လာတာဆက်ွယ်လာတယ်။ပတ်လာဆွဲလာဖြစ်တယ်။အဲအဝနဲ့ကိုသူ့သွားတဲ့အချက်အချင်းကအိုင်ဝန်ဖြစ်တယ်။အာဒီကိုသူ့သွားတဲ့အချက်အချင်းကအိုင်ဝန်ဖြစ်တယ်။အဲတော့အိုင်ဝန်နဲ့အိုင်ဒီတို့ပေါင်းတာဒီသူ့ပေါင်းသိတဲ့အချက်အချင်းကအိုင်နဲ့ဒါပါလေဆိုရင်အကြိုင်ဆက်သွားတဲ့စာရှိဒီမှာပတ်လန်းနေပါဆိုလို့အချက်အချင်းကြောင့်ဒီဟာတွေဆက်ွယ်တယ်ဆိုတာကိုဖော်ပြချက်ဖြစ်တယ်။ဆိုတဲ့ current which device is in each parallel resistor is equal to the sum of the current in each resistor. For the two resistors, R1 and R2 in parallel, ID is equal to I1 plus I2. Two LEDs in parallel are very bright as the single LED, but the two LEDs in the series are dimmer. They are, however, as bright as the color. In the circuit, you can see that the simple parallel circuit in each resistor. R1 and R2 are connected in the parallel, and then are connected to the battery, and also connected to the emitter. So therefore, the total current I is equal to the I1 plus I2. This is the arrangement of the parallel circuit. So this includes the two parallel connected circuits, R1 and R2, and also the battery.အခုတင်ပြခဲ့တာတွေကတော့တန်းဆက်နဲ့ပြိုင်ဆက်ဆရာစစ်ပတ်လန်းတွေရဲ့အခြေခံသဘောတရားတွေဖြစ်တယ်။ဒီဗီဒီယိုလိုအခြေခံပြီးတော့မှ power point နဲ့ဆက်လက်လေ့လာမှာဖြစ်တယ်။ Now I have told you about the series and the parallel electrical circuit principle based on the video you need to follow steady the problem. တင်ခဲ့တာပါလဲဆိုရင်တော့ year 910နဲ့ပတ်သက်တဲ့နော်ဒီ international curriculum မှာသင်တဲ့နော်သင်ကားစာတွေဗီဒီယိုသင်ကားစာတွေဖြစ်တယ်။နော်အဲ့ဒါအခုသင်ခဲ့တာ science သင်ကားစာကိုဟိုကသင်ပြီးနော်အဲ့ဒါပြီးတဲ့ခါမှာဆိုရင်ဘာကိုဆက်သင်မလဲဆိုရင်ဒီဒါဟိုဘာဘာစာရင်းသင်ခန်းစာပေါ့နော် Wi-Fi ကစာရင်းသင်ခန်းစာ International Curriculum ကစာရင်းသင်ခန်းစာသင်ပြီးနောက်တစ်ခုဆက်သွားမယ်ဆက် out ဆက်ဆင်းသွားမယ် Wi-Fi
แล้วพี่เองอู้แมสเป็นก้าซะตัวมั้ยเนาะตีนชาตีนก้าซะเจเนอรัลอะริทเมติกส์ก็ตัวมั้ยအခုတင်ချတင်ကားစာရီယာနိုင်နော်ဒီအော်စတြေးလျကာရီကူလာကနေပြောသွားတာยามาก็ไปๆมาแล้วที่จะเอาไปเลยเออไอ้แต่วันเนี่ยคือเนี่ยป้องดาไอ้ป้องวันนี้อ่ะเนี่ยต้าสวยตาแอดก็เลยโปรดักต์ก็เลยไปเนี่ยจับตาแล้วก็ช้าๆแล้วก็เลยไปตกอยู่ในตาโอเคช่วยช่วยยาสู้ตัวตามาที่ผมยอมรู้อ๋อผู้ป้องลงที่ป้องอ่ะมั้ยแล้วก็ตกเยอะแล้วก็เราเหมาะขึ้นดิช้าๆเจ็บอยู่ที่เราตกไม่ได้มั้ยไอ้ตัวนี้ตัวเนาะตาไปอ่ะနောက်ကွာ ASKB ကတုံးကူရဲ့ပြပြကျိုးတူပေါ့ ASB ရဲ့ဒီပေါ့ပေါ့တဲ့ဆောင်းတယ်ဒီပေါ့ပေါ့ဒီပေါ့လုံးရတာအရောင်းလို့ပြပြချင်းရဆိုတဲ့အင်းလို့လည်းခေါ်တယ်ဟောအဲ့တော့အလေလတ်ကိုရရတဲ့တော့ရရှိတဲ့အရာတွေအားလုံးကိုပေါင်းမယ်ပေါင်းပြီးတော့မှအရာအကြီးအတွက်နဲ့ပြန်ပေါ့ Now we're talking about the general life of the The sound of the H plus Y is H plus Y. To get the sound, you get the edge. To get the product, you get the multiply. To get the difference, you get the result set. The quotient is the unit part. The average of the A is A plus B plus B by 3. So average equal to mean, this is equal to the sum of force divided by number of force. အဲ့တော့ဒီရက်ဒီဘုံကိုရတော့ပို့လို့ရပါတယ်။နောက်တစ်ခုက H ရဲ့နောက်မှာနောက်ဆက်ဆက်လာတဲ့ဆက်ဆက်နေတဲ့နံပါတ်တွေကြတော့အရင်လိုက်ဆက်ဆက်လာတဲ့နံပါတ်တွေကြတော့ H plus 1နဲ့ H plus 2နဲ့ H plus 3ကြောင့်ဖြစ်တော့အဲ့တော့ကျွန်တော်တို့အဲ့ဒီအသေးလေးသင်ချာလေးရဆိုတော့နံပါတ်တွေနံပါတ်တွေကိုပြန်စားဖို့ပို့ရတယ်။ဝိုင်းယာတကယ်လို့အဲ့ဒီဝိုင်းယာဆိုတာအားကလည်းဖြစ်တယ်။အားကလည်းဖြစ်တယ်ဆိုရင်နောက်ထပ်ဒါဆက်ပြီးတော့ဒါတည်းဘာကလည်းဒီအောင်ဖြစ်တယ်ဒါကြောင့်ဘာလို့လဲဆိုတော့စုံကနားနဲ့မကနားကဘုရက်ကူကစစ်ပါတာ၆စစ်ပါတာမကြောင်လို့ဝိုင်းဝိုင်းရောဒါဘာလဲဆိုဝိုင်းရဆိုမကနားဖြစ်တယ်ဝိုင်းပလပ်ကြီးဝိုင်းပလပ်ကြီးဝိုင်းပလပ်ကြီးအဲ့လိုပေါ်ပါတယ်ဒါကူကဒေါ်လာကူမှစက်ကိုပြောင်းအပေါင်းကြောင့်လည်းဒီ1ဒေါ်လာပေးရအတွက်ဆက်ဖြစ်တဲ့အတွက်တရားနဲ့ပြောတယ်အတွက်ပါလိမ့်ရမယ်အပါကနံပါတ်4ကဘောဒ်တူတယ်ဒါကို next week ကိုသူတက်တာနံပါတ်5 8 1 8 3 5 4 5 4 5 next 3 ကိုသူတက်တာ5 5 all on and the given number of which is 5 the next week is 5 5 plus 2 5 4 5 6So far the dollar line is the same to the one dollar is the same to the 100 mark and 100 white and you get the same. And you got liter go, down the camera to the one liter to the house, one of the guys here, last day one of the two, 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 one of the two.ဒီကြရဲ့တောင်းမှာ8လီတာဝါမှာကြောက်ရင်ဝါလာတယ်ကြောက်ရင်ပြီးတော့တောင်းတယ်ရမယ်အခုက5 minutes to power ရောက်တာအဲ့တော့15 minutes to tonight ရောက်တာအဲ့တော့ minutes to hour ပေါ့ဒီကြည့်ရတာ60နဲ့စာ5 divide by 5 hour ရော5 minutes to hour 5 divide by 5 hour ရော30 minutes to hour နိုင်တော့30 60နော်အတွက်ဆိုရင်2 hour ရောက်တယ်အဝေးတောပါပဲ2လီတာစုတယ်ဒါမှမဟုတ်1လီတာ equal to 1000ဒါဆိုလည်းဟုတ်တယ်ဒီမှာကျဲ1000ပေါ့1000ဒါ2လီတာ equal to 1000
对不对？哎，不太过分的黑衣加身的穿红加身，黑马在玩啥子？搞什么？另外一种，另外一种不太过分的，外面的是个阿王，对不对？这里面的是关键的王阿王，他的不太过分的，里面是阿王，就是明白的来，就是的，歪的歪歪，第一，然后呢，外面的是关键，歪的歪歪，阿王。小马猪哎，主要主要是主要家，啊，主要 NBA 对主要是啊，国际啊，肌肉啊 ，NBA 主要是主要是肌肉 ，NBA 是 NBA 呢，然后呢，主要是啊，国内主要是在哪里啊？所以，这里马里边主要是啊，这里主要，这里马里边主要是啊，国际主要是主要是国内的，这里主要是主要是国内的，兄弟。那卢卡，哎你，给我一双外裤，哎那个嘛。给三年回来的，回来的属于不老，快多了你不老说，不老家的不要去，要不公家的最大属于哪？是库属于哪？给三，哎，阿罗王什么王库属的对，王给三我讲，是的，哎喽，哎啦属于哪？王给三啊属于中华啦，去啦阿罗，快多了，快多了属于哪？三交给你，快喊出来三呀，要不快喊出来买那几万属于哪？年比较苦的嘛。So this is more than a three for the cake, and you want the origin of the money. How much is that? This is a cake. So this cake, five or nine, you have to provide the same for five times. Five or nine, three, seven, eight, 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 utilize for the programs or programs or calculation. Based on this video, you need to further study the PowerPoint. Now, if you have a question, you can ask yourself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 , what energy power is going to be? So here I visit, no? Hello, swan in. Power, what is that one? What energy power? I let it. Hello,
လဲဆိုရင်ဒီပြောက်တဲ့အားနဲ့ကျွင်းရှားတဲ့အကွာအဝေးနဲ့တစ်ခုမြောက်လန့်နဲ့ပေါ်ပြရတယ်။ဒါပေမဲ့ W ညီမချင်း F multiply S ဆိုတဲ့ညီမချင်းနဲ့ပေါ်ပြရတယ်။အဲ့ဒီမှာဆိုရင်တော့ဒီပြောက်တဲ့အားနဲ့ကျွင်းရှားမှုဟာဆိုရင်တော့တူညီတဲ့ဥတည်ချက်ကိုရှိရမှာဖြစ်တယ်။ကြောက် W equal to FSC ဒါပါလဲဆိုရင်အလုပ်ရဲ့ညီမချင်းဖြစ်တယ်။ The work work in the side fit a sense is defined as a product of the force and the displacement.W equal to F multiply S, where F and S are in the same direction. အဲ့ဒီမှာဆိုတော့တယောက်တည်းအား F ဒီအကူမှာရွေးချားတဲ့အကွာဝေးရေးပြင်းကြီးအကွာဝေးကဆို F cos θ ကိုခွဲလိုက်တဲ့ခွဲပြုံးမှာ S နဲ့ကြောက်လိုက်မယ်။ဒါကြောင့် review ဆိုရင် FS cos θ နဲ့ညီတယ်။အဲ့ဒီအခါမှာဆိုရင်အလုပ်ကတော့scalar unit ဖြစ်တဲ့ scalar ကပါလဲဆိုရင်ပိုးပဲရှိတယ်ဥတီချက်မရှိဘူး။ newton meter တော့မဟုတ်ဂျိုးနဲ့သမားဖော်ပြလို့ရတယ်။ So in this case and this is the diagram you can see there's a force. The force is a real resort into this horizontal direction of F cos theta. So this F cos theta multiplied S is a W. So this W is a W unit is a newton meter or joules.ဒီမှာဆိုရင်ဒီအလုပ်ကိုတွေ့ရမှာဖြစ်တယ်။အဲ့တော့ R ဆိုရင်50 Newton ဆိုလေ R ။ဒါပါဆိုရင်တယောက်တည်းခွာဝေးရဆိုရင်3 meter တော့အဲ့ဒီမှာ R ရဲ့ရွေးချယ်မှုဥတီချက်အတိုင်းကိုရွေးချယ်ရတယ်။အဲ့ဒီခါမှာဆိုရင်အလုပ်ကိုတွေ့ရမယ်။နောက်တစ်ခါ50 Newton ဆိုလေ R ဆိုရင်တယောက်တည်းခွာဝေးကိုတယောက်တည်းခါမှာဆိုရင်ဒီရွေးချယ်တဲ့တော့အခွာဝေးရော3 meter ရှိခဲ့တယ်။အဲ့ဒီခါမှာဒီကြောင်ကတော့60 degree ရှိခဲ့တယ်ဆိုရင်လေအဲ့ဒီခါမှာဆိုရင်အလုပ်ကိုတွေ့ရမှာဖြစ်တယ်။ပထမအဖြေကတော့ W ညီမ S ဆိုရင်ခုပြီးတဲ့ဒီနဲ့မျှောက်ပြရလေ150 Newton meter ကိုရမယ်။ဒုတိယအဖြေကျတော့ W ညီမ FS cos θ ဆိုတော့50ရဲ့3ရဲ့ cos θ ကိုမျှောက်ပြရပြီး75 Newton meter ကိုရရှိမှာဖြစ်တယ်။ဒါပါကလေးတဲ့ work down. When the force of the 50 Newton moves is twice of the application 3 meter in the direction of the force. When the force of the 50 Newton moves is twice of the application 3 meter in the direction of the degrees to the line of the action of the force. So in this case, the W equal to F multiplied S. This is a 50 multiplied 3 Newton meter. It's 150 Newton meter. And then the W equal to FS cos theta. 50 multiplied 3 multiplied cos SP, you got a 75 Newton meter.လုံးနဲ့စွိုင်းရောင်းအောင်ပြောမှာဖြစ်တယ်။အဲစွိုင်းရောင်းအောင်ပါလဲဆိုရင်ဒီအရာလှုပ်တစ်ခုနော်အလုပ်လုပ်ဖို့အတွက်လိုအပ်တယ်။စွိုင်းအောင်စွိုင်းရောင်းလို့ခေါ်တယ်။အဲစွိုင်းရောင်းဆိုစကေလာပဲရှိတယ်။သူ့ရဲ့ SI unit ကတော့ Newton meter တို့ဂျိုးနဲ့တိုင်းလာတယ်။ဟုတ်စက်မှုစွိုင်းရောင်းစက်မှုစွိုင်းရောင်းကတော့ဒီအရာလှုပ်တစ်ခုကနေပြီးတော့မှတို့ရွှေရှားနေတဲ့ခါမှာနေရာပြောင်းနေတဲ့ခါမှာဆိုရင်ဆိုင်းတဲ့စွိုင်းရောင်းကိုစက်မှုစွိုင်းရောင်းလို့ခေါ်တယ်။ Work and energy. Energy is a measurement of the capacityof a body or the system to do work. It is a scalar quantity with the SI units of the Newton meter or joule. Mechanical energy is a form of the energy processed by the body or the system because of its motion or position.ရဲ့နောက်ပြီးတော့ရွေးရှားမှုတွေဆက်ပြီးတော့မယ်ဒီကောက်ကိုဆွဲမှာဖြစ်တယ်အဲ့တော့အလုပ်တယောက်တည်းကြောင်းမလို့ဒီလိုရွေးရှားမှုကနေပြီးတော့မှစန့်ကျင်ပြီးအယုတ်မှာဆိုတယောက်လိုက်တယ်အဲအားသေးရောက်လိုက်တဲ့ခါမှာဆိုရင်တော့အဲ့ဒီတော့လုံစားပါလို့ဆိုရင်ဒါအလုပ်ကိုပြီးမြောက်ပါတယ်ပြီးမြောက်ပါတယ်အဲ့ဒီခါမှာဆက်ရောက်လိုက်တဲ့အားနဲ့ဒီရွေးရှားတဲ့အကွာကိုကပ်ပုံဆွဲမယ်အဲ့ဒီကပ်တော့မှရှိတဲ့ area ကတော့ဒါအလုပ်ရဲ့ area ဖြစ်တယ်အဲ့ဒီခါမှာဆိုရင်တော့ဒီ R ဆိုရင်ကိန်းတွေဖြစ်ရင်လည်းဖြစ်နိုင်တယ်အဲတော့မဟုတ်လည်းပဲတော့တူညီစွာပြောင်းလဲတာလည်းဖြစ်ရင်ဖြစ်နိုင်တယ် Work and the force passes a displacement graph is area under a graph of the force F Newton or the vertical axis against a displacement S meter or the point of the application of the force on the horizontal axis is a measure of work done in joules This F passes a S graph is also called work diagramThe work diagram, when the force S and S are in the same direction and F is a constant and V is a varies are uniformly, is given in the figure of 4x4.ဟိုမှာပြလာတာပါလေဆိုရင်တော့တင်းငင်နေတဲ့ကိန်းတွေရှိတဲ့အားအဲအဲအားနေပြီးတော့ရွေးရှားတဲ့အဲ့တော့ area ဆိုရင်ဒါပြီးမြောက်တဲ့အလုပ်ဖြစ်တယ်အဲနောက်တစ်ခုကတော့ပြောင်းနေမှုတုံညီစွာနဲ့ပြောင်းသွားတယ်အဲ
အဲပြောင်းသွားတဲ့အားကနေပြီးတော့မှအေးတော့ပြင်းချွာတဲ့အဲ့ဒီ area တော့ဗာလဲဆိုရင်ဒါအလုံး area ဖြစ်တယ်အဲ့ဒါကြတော့နှစ်ပိုင်းတစ်ပိုင်းမြောက်တော့အလုံးနဲ့ရွေချောင်းမှုနဲ့ဟောအားနဲ့ရွေချောင်းမှုပြောင်းမှာဖြစ်တယ်ပထမကျတော့အားနဲ့ရွေချောင်းမှုပြောင်းမှာဖြစ်တယ် So the first diagram is the constant force that in all the object and the object move in the S So area equal to F by S Second diagram is the constant these are saturated the force that in all the objects So this one in this that you can do the phi in the triangle So area is a half body blind F multiply S မှရှိတဲ့အာဆိုရင်တော့ SI PS ဆိုတဲ့ပုံစံနဲ့ရေလို့ရတယ်အဲအဲ့ဒါဆိုရင်ဒီကားကအဆောင်ဖြစ်တယ်အဲဒီရောဘခုတ်ကတော့ဘယ်လိုတွေ့ရလဲဆိုရင်အဲ့ဒီအရာစုတစ်ခုက coin spray မှာရှိတယ်တော့သူစိတ်အောင်လေးတဲ့အာဆိုရင်သူ့ရဲ့ရွေးရှားမှုနဲ့ပတ်သက်ပြီးတော့ဒီပြောင်းပြန်ရွေးရှားပေးတော့ဟုတ်ပါအဲ့ဒါဆို SI minus PS ဆိုတဲ့ညီမကြီးနဲ့ရေလို့ရတယ်အဲအဲ့ဒါကြတော့ဗာလဲဆိုရင်ဒီအဲ့ဒါ spray အတွက်ပြောင်းတော့ဒီဟုတ်ကတော့သင်္ချာနည်းရဲ့ပေါ်ပြပါလားဖြစ်တယ်အဲ့တော့တရားဆိုရင်တော့ဒီ spring ရဲ့အားကိန်းတွေဖြစ်တဲ့အဲ့လိုပေါ်ပြလို့ရတယ် The equation of the graph in the F equal to PS where P is the slope of the graph The rubber hooks are discovered in the 1600 The force required to stretch with the quiet spring is proportional but the opposite in the direction so there is displacement there is a F equal to minus PS This is a mathematical form of the Hooke's law for the springs. These constant forces are constant of the spring. အခုတင်ပြခဲ့ရတယ်ကတော့အလုတ်ကြီးစွိုင်းအင်းတွေအဲ့ဒီကြောင်းတွေဖြစ်တယ်အဲ့တော့ဒီဗီဒီယိုလေးကိုအခြေခံပြီး PowerPoint နဲ့ဆက်လက်လေ့လာမှာဖြစ်တယ် Now I have explained you about the meaning of the work energy and the power based on the those are video you need to follow steady the PowerPoint slides အခုဒါတင်ခဲ့တာဒီတော့ physics တင်ခါစာပေါ့လေပင်စည်တင်ခါစာတင်ခဲ့ပြီးပြီအပြီးတဲ့ခါမှာဆိုရင်အခုဘာကိုဆက်သွားမလဲဆိုရင်တော့ year night english စာเนาะအဲ့အဲ့ဒါဆက်သွားမှာဖြစ်တယ်အင်္ဂလိပ်စာပြီးလို့သွားမယ်ပြီးရင်เนาะဘာတွေဖတ်ရမလဲဆိုတာကိုဒီเนาะစာအုပ်တွေပြီးမယ်အပြီးတဲ့ခါမှာเนาะအဒီ outline ပေါ့လေ THS program က outline တစ်ခုကိုလည်းသွားမယ်เนาะအဲ့တော့အခုအင်္ဂလိပ်စာကိုဆက်သွားမှာဖြစ်တယ်အင်္ဂလိပ်စာနဲ့ပတ်သက်တဲ့เนาะရှင်းပြချက်ကိုပြောမယ်အဲ့ဒါကိုမှနားထောင်ပြီးတော့เนาะဒီစာဆိုင်လောက်ရမှာဖြစ်တယ်ကိုကကိုအဲ့ဒါ year night test book ကအင်္ဂလိပ်စာပေါ့လေThe circulation of the blood. The circulation of the blood, no? Read the passage. You have to listen to my explanation, then you have to do the exercise. It was already known before the harvest died that the heart is a hollow mass divided into the four cavities called the otriscus and ventricus. Otriscus and ventricus. Hello. Harvest died at the time, no? Do you have to pick it up? No, the nalon wa so yin, no? The account book yin chi de, no? Jwet da yin chi de. Tu အခန်းလေးကန်ထားတာလေအဲ့မှာ oracle နဲ့ ventricle ခေါ်တဲ့ဒီနော်နေရာတွေကိုမရှိတဲ့အခန်းလေးကန်ပါတဲ့နော်ဒီ how about how long about နော်ကြွက်သားကြီးဖြစ်တယ်အဲ့ဒါ top of the left and the right oracles and below them are the left and right ventricles အဲ့ထိပ်မှာရှိတဲ့ဘယ်ဘက်နဲ့ညာဘက်နှစ်ခုတော့ပါနှကောင်တော့ oracle ဆိုခေါ်ပြီးတော့အောက်မှာရှိတဲ့နှကောင်ဘယ်ဘက်ညာဘက်နှကောင်တော့ ventricle လို့ခေါ်တယ် it was also known that there are two kinds of the blood vessels arteries and veins တော့ artery ကတွေးပြန်တွေးလို့ကြောအဲ veins ကတွေးပြန်ကြောအဲတွေးလို့ကြောနဲ့တွေးပြန်ကြောဒီ blood vessel နှမျိုးရှိကြတယ် the main artery of the body known as the aorta နော်အဲ့ကအဓိကကိုမှာရှိတဲ့တွေးလို့ကြောယူတော့ပါလေ aorta လို့ခေါ်တယ် is joining the left ventricle when the main vein being the joint to right auricle အဲ့တော့အဲ့ဒီမှာရှိတဲ့ main ဟာရောတော့ပါလို့ဆိုရင်ဒီဘက်မှာရှိတဲ့ ventricle ကိုဆက်ထားတယ်အဲ့ဒီကမှာအဓိကကြတဲ့ main ကိုတော့ vein ကိုတော့တွေးပြန်ကြောရတော့ vein ကိုဆက်ထားတယ်ညာဘက်မှာရှိတဲ့ right auricle ကိုဆက်ထားတာတွေ့တယ် the right ventricle is a joint to the large by means of the
artery low as a pulmonary artery. แล้ว ไอ้ มา ชื่อ เบ ๆ มา ชื่อ ได้ ที่ ventricles ก็ ด้วยโจ ventricle ก็ ဆိုရင် ที่ nucleus ကို มา ไอ้ อสုပ် ကို ဘာ နဲ့ ဆက် ထား လဲ ဆိုရင် pulmonary artery ဆို ਆ နဲ့ ဆက် ထား လာ ဖြစ် တယ် เนาะ အဲ့ တော့ pulmonary vein join the lungs to the left artery aortic of the heart ไอ้ มา ชื่อ ได้ pulmonary vein นี่ ကတော့ ဘာ လို့ ဆို လဲ ဆိုရင် ที่ nucleus ที่ อสုပ် ကို มา ဘာ နဲ့ ဆက် ထား လဲ ညာ ဘက် မှာ ရှိ တယ် เนาะและညာဘက်မှာရှိတယ်ဟိုအာရီကယ်ပေါ့လေအဲအာနေပြီးတော့နော်နှလုံးကိုဆက်တာတွေ့တယ်ဒါ so much where's a known to all physician as surgeon long before the Harvey was born အဲ့ကအဲ့ချက်ကတော့နော်ဒီခုဆရာဝန်တွေနဲ့ခွဲစိတ်သမားတော်တွေဟာအများကြီးတည်ကြတယ် Harvey နော်မမွေးခင်တည်းကတည်တယ် they knew တို့တည်ရဲ့သူ the arteries and veins spread through the every part of the body rather like the roots of the tree အဲ့တော့အဲ့ဒီမှာရှိတဲ့ဒီ arteries တွေးလှန်ကြောတွေတွေးလှုပ်ကြောတွေအရဆိုရင်တကိုယ်လုံးကိုဟုတ်ပါလို့ဆိုရင်တင့်မြစ်တယ်လို့ပဲဖြန့်သွားနေရတယ် those all the defects are similar to the familiar to the medical man အဲ့တော့အဲ့လိုအချက်တွေကနော်ဒီဆေးပညာရှင်တွေနဲ့သိနေကြတော့လည်းပဲ at the end of the 16th century 16th century အဆုံးမှာဆိုရင်ဒီအဲ့ဒီအချက်တွေကဆေးပညာရှင်တွေအတွက်အသိများတော့လဲ nobody could have the satisfactory explanation on the working of the heart ဘယ်သူမှတော့ဒီနှလုံးရဲ့လှုပ်ဆောင်မှုကိုကျေနပ်စွာနော်ဟိုလှုပ်ဆောင်မှုကျေနပ်ဖွယ်အဖြစ်ကိုမပေးနိုင်ဘူးအဲ the blood vessel နော် blood vessel တွေဒီနော်ဒီလောရဲ့လှုပ်ဆောင်မှုတွေကိုခြေနှက်ဖွယ်အဖြစ်ကိုမပေးနိုင်ဘူး sunset the heart part in liquid they got it but the spirit into every part of the body တချို့ကတော့ဒီမှာကြည့်ရနှလုံးကဆိုရင်ဒီအရေး but the spirit လို့ခေါ်တဲ့အရေးကိုတခုလုံးပို့ပေးနေတယ်လို့ယူဆကြတယ် and set the process has something to do with the breathing တချို့ကတော့အဲ့လိုဖြစ်တဲ့ကိစ္စအားဒီအသက်ရှူတာနဲ့ဆက်ဆက်လိမ့်မယ်လို့ယူဆတယ် and thought that it had nothing at all to do with the blood အချို့ကတော့ဒီနှလုံးဘာမှလုပ်ဖို့နဲ့မဆိုင်ဘူးလို့ယူဆတယ်။ which they claim နော် speed that seeped through the flesh to the nourish the whole body နော်ဒီတို့ရဘလို့တိုက်ဆင်သွားတယ်ဘလို့သွားတယ်ဆိုတာကိုပြန်ပြီးတော့နော်ပြန်ပြီးတော့ပြုလုပ်သွားတယ်ဆိုတာကိုလို့မရှင်းနိုင်ရဘူး။ many of those held that three opinions follow the teaching of the philosopher who lives 100 years before them အဲ့အဲ့ဒါတွေကလည်းသူတို့ငယ်တွေးခေါ်ပညာရှင်တွေသူတို့ကိုနှစ်ပေါင်းများသောအရာနဲ့ချီရွေးတာသူတို့တင်ပြခဲ့တယ်ဒီကျွန်တော် think for themselves သူတို့ကသူတို့တော့မသိကြဘူး others did they get a great idea of thinking without caring so much for the plain facts ဒါဆိုတော့အဲ့ဒါကိုမှအဓိကကြောက်တာမတွေးတော့ဘဲနဲ့ idea ကိုတွေးတော့ခေါ်နေကြတာဖြစ်တယ် even let you have to look and see for himself what happens when the heart beats နော် have in ညတော့နှလုံးခုန်တော့ခုန်နေဘာဖြစ်တယ်ဆိုတော့only by the long and the patient observation experiment he did arrive at the truth အဲ့တော့ဒီလူတွေရဲ့နော်ဒီလူနာတွေရဲ့ဆောင်းလုံဆောင်မှုတွေကိုကြည့်မယ်နော်အချိန်ကြာကြာကြီးကြည့်ရှောင်ကြည့်မယ်လက်တွေ့စမ်းသပ်မှုတွေကနေပြီးတော့သူကအမှန်တရားကိုသိမြင်လာတယ် I profess both to lie and teach anatomy အဲ့တော့ဒါကဒီ anatomy ပေါ့လေဒီ anatomy ဘာသာခန္ဓာဗေဒကိုနော်ခွဲစိတ်တဲ့ခန္ဓာဗေဒဘာသာကိုသူလေ့လာဖို့ဖြစ်လာပြီ he wrote เนาะသူကရေးခဲ့တယ် not from the books သောက်ကတော့မဟုတ်ဘူး but from the dissection ဆိုလက်တွေ့ရနေကြည့်တယ် not from the position of philosopher တွေးခေါ်ပညာရှင်စီအောင်မဟုတ် but from the favorites on the nature တဘာဝတရားကိုအခြေခံပြီးတော့เนาะကြည့်တယ် have a tutor in italy Fabricas was the first to discover the vein on the vein တော့အဲ့ဒီမှာရှိတဲ့ဒီ vein တွေမှာရှိတဲ့ဒီ vein တွေပေါ့လေအဆိုရှင်ရဲ့လုပ်ငန်းဆောင်ရွက်ပုံမျိုးပထမဆုံးเนาะဟိုတွေ့ရှိခဲ့တဲ့လူပါဆိုရင် italy မှာနော်ဟာဗီရဲ့နော်ဒီဆရာပေါ့အီတလီမှာရှိတဲ့ဆရာဖက်ဘရီကတ်ကဖြစ်တယ်နော်အဲ့ဖက်ဘရီကတ်ကဘာမှရှိတယ်နော်ဘိန်းတွေမှာရှိတဲ့အဆိုရှင်တွေကိုပထမဆုံးတွေ့တဲ့ဖြစ်တယ် These are the tiny piece of the membrane တို့ကနော်အပိုင်းစားသေးလေးဖြစ်တယ် found in the vein in the vein တော့ဒီဘိန်းတွေကြားမှာရှိတယ်နော်ဆက်ဆက်နေတဲ့နေရာတွေမှာရှိနေတယ်ဖက်ဘရီကတ် notice that the levers are always direct to what the heart အဲ့ဘားတွေရတယ်နော်နှလုံးကိုပဲဥတည်နေတာဖြစ်တယ် but it was Harvey who saw that their purpose to direct the flow of the blood all the way to the heart ဒါမဲ့လေနော် Harvey အနေနဲ့ကတော့ဒီသွေးကအမြဲတမ်းကိုနှလုံးကိုစီးဆင်းနေတာကိုပဲနော်စီးဆင်းနေတာကိုအဲ့လိုစီးဆင်းဖို့လည်းပဲအဲ့ဒီမှာရှိတဲ့ဘားတွေကဥတည်ပေးနေတာကို Harvey ကတွေးရှိခဲ့တာဖြစ်တယ် and never away from it အဲ့ရနေအဲ့လိုတော့ပွားလာမဟုတ်ဘူး Harvey also noted that every time the heart beats နှလုံးခုန်တော့ခုန်တော့မှာဒါ artist expand and get the pulse
ไอ้มาสิอาร์ทรีเนี่ยเนาะเจียจันทร์ได้ไอ้มาสิเนาะดีไลน์นี่โอ้ปี้ไล่ได้แต่อาร์ทรีที่ซอ allow the blood to flow away from the never to was has เออไอ้ส่วนอาร์ทรีเนี่ยส่วนที่ตุยอ่ะดีดีว่าณโลกนี่ก็ถั่วได้เนาะณโลกก็เปลี่ยนมาတော့อู้ it was clear to him เอ้อล่ะถูกชินนี่นี่ that the heart pass the blood into orderဒီမှာနှလုံးကတွေးတွေဥမာ order တွေကိုတော့ထုတ်လိုက်တယ် and also into the all arteries of the body အဲ့တော့တွေးပြန်တွေးလွှတ်ကြောတွေအစီအားလုံးထဲကိုတော့တွေးတွေလွှတ်လိုက်တယ် Harvey was now faced with a knocky problem ဒါပေမဲ့ပြဿနာတစ်ခုတော့ရှိနေတယ် the main pass beats 72 times every minute အဓိကရှိတဲ့ဒီ pass အဓိကကြီးတယ်เนาะဒီเนาะနှလုံးခုန်လေးကမိနစ်မှာအချိန်80မိနစ်မှာအချိန်80ချိန်ခုန်တယ် event risk of the hearthold the 2 hours of the blood အဲ့အိမ်မှာရှိတဲ့ဒီဟတ်မှာရှိတဲ့ဒီ O ဒီ ventry ဆီကတိုင်းအောင်ဆိုရင်တွင်းတဲ့အောင်စကြီးကိုဂိုင်ထားတယ် so that every minute เนาะ minute တိုင်းမှာ the left ventry pass and order 1 whole hours of the blood အဲ့ minute တိုင်းမှာဆိုရင်ဘယ်မှာရှိတဲ့ order တွေကိုဒီတွေးကို144အောင်စရတော့တွားလိုက်တယ်เนาะတွတ်ပေးတယ် is we easily be the seen in the hour 840 ounce of blood are thrown into the order အဲ့တော့တနာယီမှာဆိုတော့6640အောင်စရှိတယ်ဒီတွေးတွေကို order တွေကိုပေးလိုက်တယ် this is the three types of weight of the heavy man အမှန်တန်လေးတဲ့လူရဲ့၃စာကိုဖြစ်နေတဲ့ the same quantity of the blood is pumped into the pulmonary artery by the right hand fist အဲ့တော့အဲ့လိုရှိတဲ့တူညီတဲ့ဒီပမာဏရှိတဲ့ဒီတွေးကိုလည်းပဲ pulmonary artery right ညာဘက်မှာရှိတဲ့ right ventricle တွေကို pulmonary artery တွေကိုလည်းတွေးကိုလားပန့်လို့ပေးလိုက်တယ် where could all blood come from အဲ့တွေးကြီးကဘယ်ကလာလဲ and where did it go ဘယ်ကိုသွားကြလဲเนาะအဲ့ဒါသိဖို့လိုတယ် there was only one possible answer ဖြစ်နိုင်တယ် and here တခုပဲရှိတယ် already Harvey has seen that the blood are flow away from the same direction တွေးကြီးကတော့ဒီဥပီချက်တခုတည်းကိုပဲသွားနေတယ် away from the heart in the arteries and in the veins to what the heart အဲ့တော့ artery တွေကိုမှတွေးကြီးကဖြတ်သွားတယ်ဒါပေမဲ့အဲ့ ventricle ကနေပြောတာဟတ်တယ်ကိုပြန်လာတယ် he knew to do that တင်းတယ် if flow continuously and without pause တွားမတုံမရဆိုင်မဲ့ဆက်တိုက်ကိုသွားနေ I began to think whether there must not be a moment as is what in the socket အဲ့တော့အဲ့ just ဆက်ဝိုင်းထဲမှာလဲနေလို့ပဲဟောလေအဲ့ဒါလို့တော့မဟုတ်ဘူးနော်အဲ့လိုတော့မဟုတ်တော့ဘူးဖြီးတော့ကိုပြောတယ် I saw that the blood pools by the action of the left ventricle ဘယ်ဘက်မှာရှိတဲ့ ventricle ရဲ့နော်လှုပ်ရှားမှုကြောင့်ဒီသွေးတွေကိုနော်အားထုတ်ပေးလိုက်တယ် into artery artery တွေကိုပို့ပေးလိုက်တယ်အဲ what set out the body at large အဲ့ဒါတွေအားဒီခန္ဓာကိုယ်တွေအနှံ့ကိုတွားတယ် in like manner အဲ့လိုပဲ the blood flows by the action on the right ventricle ညာဘက်မှာရှိတဲ့ right ventricle ကတော့ into pulmonary artery pulmonary artery တွေကိုဝင်လာတယ် it set out to the lung အဲ့ဒါနှလုံးကိုအဆုတ်ကိုတွားတာဖြစ်တယ် and it then be passed through the vein အဲ့ဒါ vein တွေလည်းဖြတ်သွားမှာဖြစ်တယ် then he argue အဲ့ဒါဆိုရင်လားတူကဆိုရကကြားရတယ် the heart at like as pump ဒီနှလုံးကဆိုရင်ပန့်လို့လုပ်နေတယ် supplying the whole body weight is like blood တကူလုံးကလိုအပ်တဲ့တွေးကိုပို့ပေးနေတာဖြစ်တယ် the heart consequently he continue to say ပြီးပြောတယ် is a beginning of the life နှလုံးကတော့ဒီဘဝရဲ့နော်သူ့ရဲ့အသက်ရဲ့အဓိကအကြောင်းပဲ for it is the heart by whose vacuum and pass and blast is more အဲ့တော့အဲ့လိုနီးတဲ့ဒီသွေးတွေကိုလှုပ်ပေးဖို့ပါစီနှလုံးကအဓိကပဲအဲ perfect နော်ပြေဆုံးပါပြီ make f in the nourish အဲ့တော့ if we respond in correction the coagulation အဲ့ဒါဒီကတော့ဘူကဘာမှ correction မဟုတ်ဘူးနဲ့ဒါဘူကဆက်ပြီးလုပ်နေတယ် is indeed the foundation on the line အဲ့ဒါတော့တကယ်နှလုံးဟိုဘဝရဲ့အခြေခံနော်အသက်ရဲ့အခြေခံပဲဖြစ်တယ် the soul of the ocean အကုန်လှုပ်ရှားမှုတွေအားလုံးတွေလည်းအဓိကနေရာပဲဖြစ်တယ် the idea of circulation of blood was a soul nobe and a heart of the or that Harvey feared that the all men would be against him အဲ့ heart လှုပ်ဆောင်မှုကသိပြီးတော့လည်းဟိုဟာလေအထူးစားဖြစ်နေပါလေကြံတဲ့လူကသူ့ကိုဆက်ကျင်မယ်လို့လည်းသူကကြောက်နော်ကျန်ကဆိုးရင်တာဖြစ်တယ် yet to totally တောင် his obligation told him that it was true and so he cared little for men might say about him အတူအရသိမှန်နေတဲ့အတွက်တခြားလူတွေပြောလာတယ်ယူလိုက်တော့နည်းနည်းပဲယူလိုက်တော့လေ the die is cast he wrote and my trust is my love of truth အဲ့တော့ငါအနေနဲ့ဆိုရင်ဒါကိုယ့်ရဲ့ငါယုံကြည်တာကတော့အမှန်တရားပဲ because a powerful microscope were unknown at this time အဲ့ချိန်တော့ powerful ရှိတဲ့เนาะအမှန်တကောင်းတဲ့ microscope ကမ
ပြီးဘူး1 detail was a mystery to Harvey အဲတချို့ကြတော့အဲတစ်ချက်အသေးစိတ်ချက်ကတော့ Harvey အတွက်တော့ဒါ mystery ကအော်စရာကြီးဖြစ်နေတာပေါ့ he did not know how the blood passed through the arteries to the vein on its way back to the heart သူအနေနဲ့ကတော့ဒီ artery တွေကနေပြီးတော့မှ blood တွေက artery ကနေဖြတ်သွားပြီးတော့မှနော်အဲ့ဒီ vein တွေပေါ့လေအဲ့ဒီနှလုံးကိုပြန်လာတဲ့ဒီ vein တွေကိုဘယ်လိုမျိုးလဲပြန်လာလဲဆိုတော့သူကမသိဘူး is also known that the tiny branch of the artery အဲ့ဒီမှာ artery ရဲ့တင်းငယ်တဲ့နော်အစိပ်ပိုင်းနော် branch တွေအခွဲလေးတွေက call the capillary capillary ဆိုရင် too small to see with the neck eye အဲ့ capillary ကိုမြင်ဖို့အရန်ကိုခက်ခဲတယ် carry poor blood from the arteries to all tissue and organ of the body အဲ့ဒီမှာရှိတဲ့ဒီမှာ capillary တွေကဒီသွေးတွေမှာတစ်ခုလုံးမှာရှိတဲ့ tissue တွေ organ တွေနော်ကိုယ်ခန္ဓာအစိပ်ပိုင်းကိုပို့နေတယ် these capillaries are also get up from the blood impurity which carry into the vein and so back to the heart အဲ့ဒီ capillary တွေဆိုရင်ဒီသွေးရဲ့နော်ညစ်ကြေးတဲ့ညစ်ကြေးတွေမှာယူရတဲ့ vein တွေမှာရှိတဲ့ညစ်ကြေးတွေယူလာတယ်နော်အဲ့ဒီယူလာပြီးတော့မှနှလုံးစီကိုပြန်သွားတယ် the impure blood are return to right arteries are pass into right ventricle အဲ့တော့အဲ့ဒီကောင်ကမတက်ရှင်တဲ့တော့တွေးတွေအရောညာဘက်မှာရှိတဲ့ artery ဆဲဟိုမှာเนาะတွား right ညာဘက်မှာရှိတဲ့ ventricle တွေကိုဖြတ်တန်းပြီးတော့တွားတယ် and so buying way of the pulmonary entry to the lung အဲ့ဒီကနေပြီး pulmonary entry နှလုံးကိုတွားတယ် pulmonary entry ကိုဆက်သွားတယ် here is a pass through the capillary spread through the lungs အဲ့ဒီကနေပြီးတော့เนาะဒီ capillary တွေကိုတော့ဆက်ပြီးဖြတ်သွားတယ် and is purified by the oxygen and breath in through the windpipe အဲ့ဒါဒီဟိုမှာဒီဟာရှိတဲ့ oxygen ကနေတန့်စင်ပြလိုက်တယ်တဲ့ it pass through the pulmonary vein အဲ့ရနေ pulmonary vein တွေကိုဖြတ်သားနေ into the left aortic vein အဲ့ရနေနှလုံးရဲ့ဘဲဘဲအခန်းကိုသွားလိုက်တယ် so the flow of the blood go on နော်သွေးဆက်ဆက်ပြီးသွားနေတယ်လို့ always circulate နော် circulate တိုင်းသွားနေတယ် is a fast demonstrated by Harvey အဲ့တော့ဟာတော့ဒီ Harvey ကပထမဆုံးရှင်းလင်းချက်ဖြစ်တယ် you listen to the mind's explanation and you have to do the exercise how many chamber the cavities is the heart divided into no hello pana khan khan la name jet tu ko name pi ba kwa le two kind of blood vessel oh blood vessel na khu ya blue ha nu le pipe main artery ko main artery ro blue ho le to which part of the heart is the aorta joint be aseit bang ma chi le na long wa be aseit bang ko aorta ni set tet da le to which part of the heart is a main vein joint adika chi le no main vein ga di be aseit bang ga chi le no na long set da le which artery joint the right ventricle to the lung ညာဘက်မှာရှိတဲ့ non ventricle နဲ့ lung ကိုနဆုတ်ကမှဘေး artery တွေဆက်ထားတယ် which vein drives the lung to the left artery တော့ဘယ်မှာရှိတဲ့နှလုံးကမှအဆုတ်ကမှ left artery နဲ့ဘယ် vein ကဆက်ထားလဲ why were the most mid conception about the walking of the heart အဲ့တော့ဘာဒီရစီနှလုံးရဲ့လှုပ်ဆောင်မှုတွေကိုဘာလွယ်မလာယူဆခဲ့တယ်။ How did the Harvey discover the walking on the heart? ဘလို့နီးနဲ့ဒီ Harvey ဆိုရင်နှလုံးအလုပ်လုပ်တာကိုတွေ့မြင်ခဲ့တယ်။ Why is the function of heart is a vein? ဘာမှရှိတဲ့เนาะဒီဘိမှရှိတဲ့เนาะဒီအဆုတ်ရှင်ကြီးရဲ့လုပ်ငန်းစဉ်ကြပါလေ How much blood does each of ventricles hold? အဲ့ ventricle ကဗန်ဖီဂယ်ရီယာနေဘလောက်ပမာဏရှိတဲ့သွေးကုန်လားတော့ရယူထားနိုင်တယ်နော် what did the harvey discover about the moment of the blood နော်သွေးရွှေရှားမှုနဲ့ပတ်သက်လို့ harvey ကဘာကိုတွေ့ခဲ့လဲလဲ this harvey know how the blood pass from the arteries to the vein on its way back to the heart why နော် harvey အနေနဲ့ဒီ artery ကနေပြီးတော့နော် vein ကိုသွေးတွေဖြတ်သန်းတာကိုတွေ့ခဲ့သလားဖြတ်သန်းတာကိုတွေ့ခဲ့သလားနော်တော့တကအဲ့ဟတ်ကိုချက်တန်းတော့တွေးဟတ်ကိုပြန်ရောက်သွားတော့တွေးခဲ့သလား why နော်ဘာကြောင့်တွေးသလဲအဲ how does the blood pass from the arteries into the vein အဲ့တော့ artery ကနေပြီးတော့ vein တွေကိုတွေးနေပြီးချက်တန်းသွားတယ် how are the impurities for the body carry back to the heart နော်အဲ့တော့ဒီပုံမှန်ရှိတဲ့ဒီ body မှာရှိတဲ့အညစ်အကြေးတွေကိုနှလုံးကိုပြန်ရောက်ဘလုံးကြီးရဲ့နော်အညစ်အကြေးတွေကနော် body ကိုပါရှိတဲ့เนาะဒီအညစ်အကြေးတွေပေါ့လေအဲ့ဒါတွေဘလုံးဒီးနဲ့နှလုံးနဲ့ပြန်ပြီးတော့เนาะတယ်ဆောင်ပါကြလေတဲ့ဟုတ်ဒါသင်ခဲ့တာပါလဲဆိုရင်ဒါအင်္ဂလိပ်စာ lesson ဖြစ်တယ်เนาะအင်္ဂလိပ် lesson ဖြစ်တယ်အဲ့အင်္ဂလိပ်စာ lesson နဲ့ပတ်သက်လို့เนาะဆရာရှင်းပြတာနားထောင်ပြီးတော့ exercise လုပ်ရမယ်အဲ့တော့ English are great night English test မှာရှာပြီးအဲ့ဒါကြည့်ပါပြီးတော့မှ exercise က English writing ဆိုတာရှိတယ်အဲ့ရနေပြီး grammar exercise တွေလုပ်ရမှာဖြစ်တယ်เนาะဒီ English writing ကိုကြည့်လိုက်မယ်ကြည့်လိုက်ပြီးတော့မှအဲ့မှာရှိတဲ့ grammar exercise တွေကိုကြည့်ပြီးတော့လောရပါဖြစ်တယ်အခုသင်ကားစာနဲ့ပတ်သက်တဲ့เนาะ
English grammar နဲ့ပတ်သက်လို့ English writing ပေါ့လေအဲ့ဒါနဲ့ပတ်သက် exercise တွေเนาะအဲ့ဒါတွေကိုဆက်ပြီးလုပ်ရမယ်เนาะအဲ့ပြီးတော့အခုဘာကိုဆက်ကြည့်ရမလဲဆိုရင် economics เนาะ economics ကเนาะ grade 9 economics အဲ့ဒါကိုစာအုပ်ဖွင့်နိုင်တယ်เนาะအခန်းလေးကိုဖတ်ရမယ်เนาะ grade 9 economics ကဒါအခန်းလေးကိုဖတ်မယ်ဆိုရင်တော့သွားမယ်အခန်းလေးနဝနမသံဘောကပေးတာပေါ့လေအဲ့တော့အခန်းလေးကဘာကိုပေးထားလဲဆိုရင်အခန်းလေးကမြန်မာနိုင်ငံရဲ့လူဦးရေနော်မြန်မာနိုင်ငံရဲ့လူဦးရေအကြောင်းဖြစ်တယ်အဲ့တော့မြန်မာနိုင်ငံလူဦးရေနဲ့ပတ်သက်တဲ့လူဦးရေဘယ်လိုတည်ဆောက်လဲလူသားအင်အားတွေဘယ်လောက်ရှိလဲစားသုံးမှုတွေဘယ်လိုရှိသလဲနော်အနေတော်လူဦးရေကတော့လူဦးရေတိတ်များရတယ်မို့တိတ်နေတာမို့ဘယ်လိုရှိမလဲနော်အဲ့လာတွေနဲ့ပတ်သက်လို့နော်လူဦးရေအကြောင်းဖတ်ရမှာဖြစ်တယ်နော်ဒီလိုမှညီကိုဘောရတာလေ့ကျင့်ခန်းနေတာอีโก้ผ่าเลยแล้วมีม้าซาติก็รอบาออกข้ามเลยสุยไอ้อคันนี้โอ้ผ่าเลยม้าซาติโอ้ก็คลิกลงได้มั้ยแล้วบะมาตะดาบ่ดิบะมาตะดาบะมาตะดามาอคันนี้อ่ะบาปีดาแล้วสุยเนาะอคันนี้อ่ะนันซาจ้องปีดาเลยโปรนอมนี่ปีดาเลยไอ้เราเสร็จผ่าเลยต่อไปแล้วม้าซา2ม้าซา2ก็บาออกปีดาเลยอคันนี้โอ้ไปผ่ามั้ยမာနှစ်ကကြပြာပေါ့လေအရင်ဘက်ကပေးထားတဲ့ကြပြာကနော်ဗာပြီးတော့ဘာကိုဖတ်လဲလဲဝဲတုံတရာနဲ့နော်နော်မဲစာတောင်းချီလက်ဝဲတုံတရာပြီးခဲ့တဲ့ဘက်ကဖတ်မယ်အခုဒီဘက်ဘာဖတ်မလဲဆိုရင်ဘုံတော်သားကျဲတဲ့ယူရပေးနေပေါင်းရှိရောက်ကောက်ဆိုင်သူမောင်းထောင်ဦးကျော်လာနော်အဲ့ကြပြာတစ်ခုပေါ့လေ6နဲ့9နှစ်ခုဖတ်မယ်ဘုံတော်သားကျဲတဲ့ယူရပေးပေါင်းရှိရောက်ก้าวไซดูหมองดาวอุจจลละไอ้ไอ้กระบยาน่ะกูก็พ่าด่าบาเลยส่วนดีบ่พ่ามั้ยประมาณนี้ปิ้วมาเนาะดีบอร์ดานีเนี่ยปัดเสร็จอคันโหพ่ามั้ยบอร์ดานีจะปะတော့บาเลยส่วนปรมาปี้ได้เนาะ Ministry of Education อ่ะวิดีโอแล้วชี้อ่ะมั้ยด่าก็เสียรู้ปะเนาะตีงาซาเออแล้วดีบอร์ดานีมา Page 39อ่ะนี่52ทีพ่ามาဖြစ်တယ်ด่าด่าโซโอคลิกลงมั้ย Page 39 to 59 52โหพ่ามาဖြစ်တယ်အဲ့ဒါဆို year 9 temple ဘောတနီဒါတော့ဆရာတို့ကာလကူလာမော်ဒယ် IUI ကာလကူလာမှာရှိတဲ့เนาะဒီရုပ်ခဗေဒသင်္ကန်းစာအဲ့ဒီမှာအခန်း39ပါနေ50မိနစ်အထိဖတ်ရမယ်เนาะဒါအခုဖွင့်နေတာဗောလေ page 39 to 52အဲ့တော့ဒါဒီ bodily သင်္ကန်းစာတွေရော zoology တော့အင်္ဂလိပ်လိုเนาะဘာမှလို့ပြန်ထားတဲ့ဟာတွေအဲ့တော့ဖတ်လို့လို့ရအောင်ဗောနော်ဒီ90တန်းဒီ MOE ကသင်္ကန်းစာကြတော့ဒါအင်္ဂလိပ်လိုရေးထားတယ်เนาะအင်္ဂလိပ်လိုရေးထားတာနဲ့သူရှင်းလင်းချက်တွေရှိတယ်အဲ့ဒါရဲ့နောက်ပြီးခုတော့ဆရာတို့ကဒီယောဂဗေဒနဲ့ပတ်သက်လို့နားလည်ဖို့ဘာလို့သင်္ကန်းစာတွေပါပေးထားတာဖြစ်တယ်เนาะဒီဖတ်စာကိုအဲ့တော့အဲ့ဒါနဲ့ပတ်သက်လို့ page 39ကိုဖတ်သွားမယ်ဆိုရင်ဒါ39ကိုပေးလို့လိုက်ဒါအပင်နေပေါ့နော်အပင်နေမှာရှိတဲ့ရေမှာရှိတဲ့အပင်နေရေနေအပင်နေကြောင်းနော်အဲ့ရနေဆက်ပြီးပတ်ပေါ့လေရေမှာရှိတဲ့အပင်နေကြာပန်းတို့ပါလို့အဲ့ဒါနေပတ်သက်တဲ့အပင်နေပေါ့လေအဲ့ဒါနေပြီးစာမျက်နှာ52ထိကိုဖတ်ရမယ်နော်52ထိဖတ်ရမယ်52ကဘာသွားလဲဆိုရင်နော်ဒီအပင်အမျိုးအစားတွေအရွက်အမျိုးအစားတွေအဲ့ဒါတွေလည်းဖတ်ရမယ်နော်အရွက်တစ်ခုကဘယ်လိုအတိတ်ပဲရှိတာတွေအဲ့ဒါတွေဖတ်ရမယ်ဒါဆိုရင်ဒီယုတ်ကဗေဒနဲ့ပတ်သက်လို့တော့ဒီဘက်ဖတ်ရမယ်နော်သင်္ကန်းစာတွေကိုပြောတာဖြစ်တယ်အဲ့နောက်တစ်ခုကဒီယောဂဗေဒနဲ့ပတ်သက်တင်ကားစာပြီးသွားတဲ့ခါမှာဘာကိုဆက်သွားမလဲဆိုရင်နော်တတဗေဒကိုဆက်သွားမှာဖြစ်တယ်ဒါမှမဟုတ်လည်းစားနေနော်အဲ့တော့နောက်ကတတဗေဒနဲ့ပတ်သက်လို့ဒါဒီတင်ကားစာနော်41ကနေ50ဒီဖားမှာဖြစ်တယ်41ကနေ50အထိအဲ့တော့ဒါနဲ့ပတ်သက်မျိုးစိတ်တွေပေါ့လေဒီမျိုးစိတ်တွေမြန်မာနိုင်ငံမှာရှိတဲ့ဂုံးတော်ဝါတွေเนาะအဲ့ရနေဆက်ပြီးဖတ်ပေါ့เนาะဒါကဒီဟာနဲ့ပတ်သက်လို့เนาะဒီတတဗေဒနဲ့ပတ်သက်တဲ့41ကနေ50ဒီဖတ်ရမယ်
ော်ဒါ V5 ကိုဆက်သွားမယ်အဲအခုဖတ်ရမယ်တော့ဒီတတဗေဒသင်္ကန်းတာတွေပေါ့နော်နောက်ကဇီယောလော်ဂျီနဲ့ပတ်သက်တဲ့အနာတော်မီနော်ခန္ဓာဗေဒနဲ့ပတ်သက်တဲ့သင်္ကန်းစာတွေယောဘော်ဒီရောက်ဖတ်မယ်တော့ခန္ဓာဗေဒဘာဖတ်မလဲဆိုရင်နော်55ကနေ60အထိဖတ်မယ်တော့ page 45 to 60အဲ့တော့ဒီခန္ဓာကိုယ်ကြ page 45 to 60အဲ့တော့ဒါနဲ့ပတ်သက်လို့ကခုနပြောတယ်လို့ပေါ့လေခုနကတော့ဒီနှလုံးကြောင်းပြောတာအဲ့နှလုံးနဲ့ပတ်သက်တဲ့သင်္ကန်းစာတွေပေါ့နော်အဲ့ဒါပေးထားတယ်နော်နှလုံးနဲ့ပတ်သက်တဲ့သင်္ကန်းစာဒါတော့ဗမာလိုပေါ့လေဗမာလိုနားတယ်ပို့ရေးထားတဲ့ဟာပေါ့လေအဲ45 to 60အထိဖတ်ရမှာပေါ့လေနှလုံးကြောင်းကနေပြောမှာ page 60အထိဖတ်ရမယ်အဲ့ဒါဆရာအောင်ချစ်ကျင်တဲ့လူတွေနဲ့ပတ်သက်လို့ကခန္ဓာကိုယ်နဲ့ပတ်သက်တဲ့နှလုံးရဒီဆောက်ပုံတွေနော်ကိုယ်ပိုင်ကြောတွေဘလို့ရှိတယ်ဆိုတာတွေအော်ဒါဒေါက်တာလှပြီးရေးလာတာဗောလေနောက်ပြီးကတော့ prostate gland ဆိုတာဘာတွေဒါတွေဖတ်ရမှာဖြစ်တယ်တော့ဒါဒီအပတ်မှာဖတ်ရမယ်ဒီငါးစာတွေပြီးတော့ဒီအောက်မှာပေးထားတဲ့ဟာတွေကတော့ဒါကနော်ဒီလိုနော်အကျဉ်းချင်းဒါလေ့လာပါအဲ့တော့ဒီအပတ်ဖတ်ရမယ် body ငါးစာတွေနော်ခန္ဓာဗေဒငါးစာတွေပေးထားတယ်အဲ့ဒါနဲ့ပတ်သက်တဲ့အင်္ဂလိပ်စာငါးစာတွေပေးထားတယ်နော်နောက်ပြီးတော့အဲ့ mass နဲ့ပတ်သက်တဲ့ငါးစာတွေပေးထားတာဖြစ်တယ်နော်အဲ့ဒါတွေပေးထားတယ်အဲ့ပေးပြီးတော့မှနော်ဒါကဘာလဲဆိုရင်ဒီအပတ်က60စာတွေဖြစ်တယ်နော် engineer line လိုက်ရင်လည်းကျောင်းသားကြတော့ပါလေဆို weekly dhs နော်ဒီအောက်က link ကိုဖတ်မယ် form243 weekly dhs .hdl ဟာ engineer line တက်ရှင်တဲ့ကျောင်းသားအတွက်နော်အဲ့ဒါနဲ့ပတ်သက်ရဲ့ link ကိုပေးမယ် engineer line ကဒါနော်ဆရာတော် engineer ဘောပေါ့လေဒီအခြေခံပညာမှာတော့အကုန်လုံးကိုသင်ရတာပေါ့လေအဲ့ရပါစေနော်တက်ကြိုသွားတဲ့ခါမှာဆရာ online တက်မဲ့လူတွေနော် engineer line လိုက်မဲ့လူတွေကိုပွဲသွားမှာဖြစ်တယ်အဲ့တော့အဲ့ဒါနဲ့ပတ်သက်လို့တော့ weekly engineer line လိုက်ချင်တဲ့လူတွေနဲ့ပတ်သက်လို့ weekly dhs lesson ကဒီမှာရှိတယ် weekly live session ပေါ့လေဒီနေ့ပေါ့အဲ့ဒီကိုကချက်ပေါက်မှာရိုက်လိုက်တယ်အ weekly dhs lesson ပေါ့နော်အဲ့ weekly dhs lesson ကတော့စေတားကိုဖိလေးလုပ်လိုက်တယ်ဆိုရင် live lesson ဆိုတာတန်းရောက်သွားတယ်နော်အဲ့ဒီကတကယ် college weekly live lessonလာရောက်ပါမယ်တော့ဒီချက်ပေါက်မှာကြည့်လိုက်ဆိုရင် weekly live lesson မှာတွေ့မယ်အဲ့တော့ weekly live lesson မှာတွေ့တဲ့ခါမှာဘာလို့စပြီးတော့เนาะဖတ်ဖို့လိုလဲဆိုရင်ဒီချက်ပေါက်ကနေပြီးဘာလို့လေ့လာလဲဆိုရင်เนาะဒီ4ပြီးတော့ January เนาะအဲ့ဒါစပြီးလေ့လာရမယ်เนาะဒါဆက်စားရင်လေ့လာပါဘူး lesson ကဒါ week 1ပေါ့เนาะဆရာတို့အခုပြင်တဲ့ဒီအပတ်ကဆိုရင်4ပြီးတော့ Januryပို့ပြီးတော့ January lesson ကို2ပေါ့เนาะအဲ့ဒါနေစပြီးသွားပေါ့ဆက်တိုင်းကဒါ week 1ပို့ပြီးတော့ January เนาะပြီးတော့မှ week 2ဆိုရင်တော့ဘာလို့ပွားမလဲဆိုရင်เนาะ first week of February အဲ့လိုပွားမှာဖြစ်တယ်เนาะအဲ့လိုပဲဒီเนาะဆက်ပြီးတော့ပွားမယ်အဲ့တော့ဒီနေ့ဒီပတ်တင်တဲ့ dedication lesson ပါပါလဲဆိုရင်ပို့ပြီးတော့ January အဖို့ရော January dedication lesson အဲ့အဲ့မှာဘာကိုပေးထားလဲဆိုရင်အဲ့ဒီမှနဲ့ပတ်သက်လို့เนาะဒီမှာကြည့်တဲ့ learning support site ကိုပေးထားတယ် learning support site ကတော့ဗီဒီယိုတွေ Facebook YouTube ဗီဒီယိုတွေအဲ့ဒီမှာရှိတဲ့ဗီဒီယိုနှစ်ခုကိုကြည့်လိုက်ပဲအဲ့ဗီဒီယိုနှစ်ခုကဘာကိုပေးထားလဲဆိုရင်ဒီ lesson နဲ့ပတ်သက်လို့เนาะဒီ dedication lesson နဲ့ပတ်သက်တဲ့เนาะအကုန်လုံးစုချုပ်ပြီးရှင်းပြထားတာပေါ့လေเนาะအဲ့မှာဒီသင်္ကန်းစာရင်းနဲ့ပတ်သက်တဲ့เนาะဟာတွေအကုန်လုံးဒါရှင်းပြထားတဲ့ဟာတွေเนาะအဲ့ဒါဒီဗီဒီယိုပေါ့နော်အဲ့ဗီဒီယိုတစ်ခုကိုကြည့်ရအောင်နော်အဲ့ဗီဒီယိုကိုကြည့်မယ်ဒီအဲ့ဗီဒီယိုတစ်ခုဒါချက်ပေါက်မှာထည့်လိုက်အဲ့ဒီဗီဒီယိုကဆရာအကျန်းဖွင့်ပြမယ်နော်
တော့ကိုကူကလစ်လောက်ပါကြည့်အောင်လေ။ဘာရှိလဲဆိုတာအကျန်းဖွင့်ပြမယ်။ဒါတော့ဘလို့ရေးရလဲဆိုဘော်ချလာရော watch တဲ့ဒီ engineer နေပေါ့လေအဲ့မှာရှိတဲ့လင့်နေရာပါရှိလဲဆိုတာကိုပြောပြတာပါပေါ့ခုပြောမှာတော့ IQI Technical College ခုပြောမှာတော့ IQI Technical College မှာဘာသာတွေကိုဘယ်လင့်နေရာလေ့လာရမယ်ဆိုတာကိုပြောတာဖြစ်တယ်ပေါ့205 bachelor of watch တဲ့ဒီ engineering mechatronics ဒါတော့ watch တဲ့ဒီ net pass တဲ့ဘလို့ကလေ့ရမယ်လင့်ကိုဒီမှာပေးထားတယ်အဲ့ဒီလင့်ကိုဝင်ပါbachelor of watch lady engineering နဲ့ပတ်သက်တဲ့ link ကဒီမှာဖြစ်တယ်။ဒါကတော့ BB တက် watch lady engineering ရနေပြီ BB တက် conversion link ဖြစ်တယ်။နောက်တကဒါကတော့နှစ်ပတ်ပေါ့လေဟိုနှစ်ကုန်တဲ့အခါမှာဆိုရင်တင်နေမြအကြောင်းစာတွေအကုန်လုံးပြန်ပြီး revise ပြန်လုပ်တဲ့ link ဒါကတော့ weekly live lesson weekly live lesson ဆိုတာတော့နော်အားလုံးပေါင်း12လရှိတယ်။ဒီနှစ်လုံးမှာဆိုရင်12လရှိတယ်။အဲဒီ12လနဲ့ပတ်သက်ပြီး lesson တွေကို12လစာခွဲထားတယ်။နော်။ TH diploma General Engineering ရဲ့ Advanced diploma Electrical Mechanical Civil တွေရဲ့ Year 3 BTech program တွေရဲ့ Year 4 BE program တွေကို12လစာခွဲထားတယ်။ခွဲထားတဲ့အခါမှာအဲဒီအပတ်စဉ်နော်ဒီ live lesson တွေဘလို့ဖြစ်တယ်ဆိုတာကိုပြောတယ်။နော်အဲ့တော့အဲ့ဒီ link ကိုဝင်ပါဝင်ပြီးတော့မှလစီ live အပတ်စဉ် live တင်ထားတဲ့lesson นี่ကိုလေ့လာပါတော့ဒါပါလို့ဆီဆရာတို့เนาะဒီ lesson အကုန်လုံးကိုမှအပတ်စဉ်ဆရာတို့ခွဲထားတယ်ခွဲထားတဲ့သင်ခန်းစာကိုလေ့လာအောင်ဆက်ဆံရေးကဘာလို့တွေးရမလဲ susceptibility ရဲ့ electrical practice ပေါ့လေဒီ engineer line လိုက်ရှင်တဲ့သူကဒါကိုစလေ့လာအောင် susceptibility ရဲ့ electrical practice ကဘာလဲဆိုတော့เนาะတဘာဝပတ်ဝန်းကျင်ကိုမပြုံးသီးဘဲနဲ့ရေရှည်ခံနိုင်အောင်ပြုလုပ်ခဲ့ပြီးပေါ့เนาะဥပမာအဖြစ်တစ်တော်တွေကိုနင်းကခုတ်ပလိုက်တယ်ခုတ်ပလိုက်တယ်တစ်တော်တွေပြုံးပြီးွားတယ်ပြုံးပြီးွားတယ်ဆိုရင်ဒီတစ်ပြည့်တစ်ပြည့်တရားအစားပြန်မပေါတော့ဘူးယာဒီဥတွေပြက်စီးသွားမယ်မြေကြီးထဲမှာရှိတဲ့တရားစာသားတွေကိုနင်းကံပြီးသုံးဆွဲလိုက်တယ်ဆိုရင်တရားစာသားတွေမရှိတော့ဘူးပတ်ဝန်းကျင်ကထိခိုက်နေတာသွားမယ်မြေချောင်းတွေထဲမှာအညစ်ချေးတွေကိုစွန့်ပြစ်လိုက်တယ်ဆိုရင်မြေချောင်းတွေကနေပြီးအမတန်ရေတွေကညစ်ညမ်းလာမယ်အဲ့တော့ရေတွေကိုသုံးလို့မရတော့ဘူးဖြစ်မယ်ဒါတွေအားမစေးပတ်ဝန်းကျင်ထိခိုက်နေတာဘူးပေါ့အဲ့တော့ဆက်မှုလမှုလုပ်ငန်းတွေတိစောက်တဲ့အခါမှာဆိုရင်ဒီပတ်ဝန်းကျင်ကိုမထိခိုက်အောင်ကာကွယ်ဖို့လိုတယ်အဲ့လိုကာကွယ်ဖို့လိုတဲ့အတွက်ပတ်ဝန်းကျင်မထိခိုက်ပဲနဲ့ဆက်မှုလမှုလုပ်ငန်းတွေကိုဘယ်လိုလုပ်မလဲဒါအရေးကြီးတယ်ဖို့တူပဲကိုယ်အနေနဲ့ရနော်ကိုပိုင်လုပ်ငန်းလုပ်ပဲဈေးရောက်တာပဲဖြစ်ဖြစ်စက်မှုလက်မှုလုပ်ငန်းလုပ်တာပဲဖြစ်ဖြစ်ကိုယ့်ရဲ့အရင်းအနှီးနဲ့နော်ရေးချေခံနိုင်အောင်သုံးနိုင်ဖို့လိုတယ်နော်။ဘာကြောင့်လဲဆိုတော့သုံးလိုက်တဲ့ပစ္စည်းတစ်ခုကမြန်မြန်သုံးချလိုက်တယ်နော်အဲ့ပါစင်စင်မျိုးမရှိပဲသုံးလိုက်တဲ့ပစ္စည်းပျက်စီးသွားတယ်ပျက်စီးသွားတယ်ဆိုရင်အဲ့ပစ္စည်းကတော့အစားမရတော့ခါမှကိုယ်လုံကဆက်လုပ်လို့မရတော့ဘူး။အဲဒါကြောင့်မို့အဲ့ဒါကဘာလဲဆိုရင်ဥပမာအဖြစ်ကိုယ့်အနေနဲ့ drive ဖို့ပေါ့လေဟို drive ဖြစ်ပဲဆိုတာပေါ့နော်တူးတယ်တူးတဲ့ခါမှနေကံပြီးတော့အားတဲ့သူ့လိုက်လို့ကျိုးသွားတယ်ဆိုရင်အဲ့ဒါအစားမရတော့တဲ့ဒီလုပ်ငန်းလုပ်လို့မရတော့ဘူး။ဆိုပြကိုကကွန်ပျူတာ iPhone လုပ်မယ် iPhone ကိုတစ်ချိန်လုံးเนาะဟိုပြန်ပြီးတော့ချက်တစ်ချိန်လုံးမပိတ်ပဲတစ်ချိန်လုံးသုံးနေတယ်အဲ့ဒါခဏနဲ့เนาะပြတ်သွားမယ်ပြတ်သွားရင်ကိုသုံးလို့မရတော့ဘူး။ဒါမှမဟုတ်အဲ့လိုမဖြစ်အောင်ဘလို့ sustainability ဘလို့ဖြစ်မလဲလေ့ရမယ်ဆိုတာကိုအဲ့ပင်ကားစာကိုပေးရတာဖြစ်တယ်။အဲ့ဗီဒီယိုကြည့်ရမယ်เนาะဗီဒီယိုတော့အဲ့ link ကိုကြည့်ပါအခုဆရာကတော့သဘောပြလိုက်မယ် sustainability ရဲ့ electrical practice ပေါ့နော်။အဲ့အခြေခံလျှက်စစ်ဒီညာနဲ့ဒီရေရှည်ခံနိုင်အောင်ဘယ်လိုလုပ်မလဲဆိုတာဒီဗီဒီယိုကတော့အားလုံးပေါက်တဏှာကြီးကြော်လောက်ကြတော့ဗောလေအဲ့တော့အခုတဏှာကြီးကြော်ကတော့ဒီတိုင်းကိုတန်းပြီးတော့လုပ်ဖို့မလိုဘူးဒီဗီဒီယိုဘယ်လိုရှိလဲဆိုတာနည်းနည်းပါးပါးလေးဆရာပြမယ်ပြီးတဲ့ခါမှာတော့ကိုယ့်အကူလေ့လာအောင်ပါဗောလေဒါကဘာလဲဆိုရင် engineer line ကိုလုပ်ဖို့အတွက်เนาะဒီဗီဒီယိုလေ့လာအောင်ဒီဗီဒီယိုကတော့ဆရာအကြံပေးပြမယ်เนาะတဏှာကြီးထိကတော့ချိန်မယူပါဘူးเนาะခဏနေပြီးမှာThank you, I. Thank you, I. Take it care, college care, advanced diploma in electromechanical and construction engineering course ကို online နဲ့ live ထုတ်လွှင့်ပြောပြင် जा မှာဖြစ်ပါတယ်အဲ့တော့ advanced diploma in electromechanical construction engineering ဆိုတဲ့ course ကတော့အထူးဖြင့် UAE ရထားတာက
တေးရက်သမားတွေနော်တေးရက်သမားတွေဆိုရင်သူကကြောင်းပြီးွားတဲ့တေးရက်သမားတွေနော်တေးရက်အောင်လာပြီးတော့နော်တခြား GDI တို့ဘာလို့တက်လို့မရတဲ့ကျောင်းသားတွေအတွက်ကျွန်တော်တို့ကနော် IUI တကယ် College မှာ Diploma in General Engineering and Drafting ဆိုတဲ့သင်တန်းကိုဖွင့်လှစ်ပေးတယ်နော်အဲ့ဒီသင်တန်းက6လတက်ရတယ်6လတော့ IUI တကယ် College မှာတက်ရတယ်နော်အခုဗာနဲ့ဆိုရင်ဒါ Best 3ခုရှိပြီ3ဘက်ရှိသွားပြီเนาะအဲ3ဘက်ရှိသွားပြီးတော့ပြီးသွားတဲ့ကျောင်းသားတွေဆိုရင်ကျွန်တော်တို့ကဒီပလိုမာရဲ့ General Engineering ထားပြီးနဲ့ Certificate in Tertiary Preparation ဆိုရဲ့လက်မှတ်ကိုကျွန်တော်ကပေးတယ်အပေးပြီးသွားတဲ့ကျောင်းသားတွေအနေနဲ့ဆိုရင်သူတို့က Advanced Diploma ကိုဆက်တက်လို့ရတယ်အဲ့ဒီမှာเนาะ Advanced Diploma မှာလို့ရှိသေးဆိုရင် Advanced Diploma မှာ Electrical Engineering Mechanical Engineering Civil Engineering ဆိုပြီးတော့ကျွန်တော်တို့ကဖွဲထားတယ်เนาะအဲ့ဒီ Advanced Diploma ကတော့ကျွန်တော်တို့ကစီမံစာလိုက်ကျွန်တော်တို့ကနော်လက်ခံတယ်စီမံစာ1ဆိုရင်ဇန်နဝါရီစီမံစာ1ဆိုရင်ဇန်နဝါရီမှာလက်ခံတယ်ဇန်နဝါရီ9ရက်မှာလက်ခံတယ်စီမံစာ2ဆိုရင်တော့ဇူလိုင်15ရက်မှာလက်ခံတယ်နော်အဲ့လိုစီမံစာလိုက်လက်ခံပြီးတော့မှအဲ့ကျောင်းသားတွေကိုကျွန်တော်ကစီရင်သွင်းတာဖြစ်တယ်တင်ရပေးတာဖြစ်တယ်အဲ့တော့အဲ့ဒီနှစ်ခုကတော့နော်အဲ့ဒီ Advanced Diploma in Electrical Mechanical Civil Engineering အဲ့ဒီ course ကိုနော် PHE Level 1ပြီးသွားတဲ့ကျောင်းသားတွေ Diploma in General Engineering Drafting ပြီးသွားတဲ့ကျောင်းသားတွေဆိုရင်အဲ့ဒီအဗန်ဒီပိုမာကိုစီမက်စလာလိုက်စဉ်းသွင်းပြီးတော့တက်လို့ရတယ်အဲ့ဒီအဲ့ဒီတက်တာနော်အဲ့လိုတက်တာအိုက်ဂရိုက်တကယ်ကောလိတည်ရှိတဲ့အမှတ်300ခါခွေးဒီပြနှစ်လမ်းနဲ့အမှတ်904ရှိတယ်နော်သင်ကားစာပါလဲဆိုရင်ဒီနော်ဒီ theory နဲ့ပေါ့လေဘလို့နော်သင်ကားစာရဲ့အကျမ်းပြပေါ့နော်အဲ့ဒါကိုဆရာပြောတာဖြစ်တယ်အဲ့ဒါပြီးအဲ့သင်ကားစာကိုဆက်ပြီးတော့လေ့လာတဲ့အခါမှာဆိုရင်တော့ဘာကိုဆက်သွားမလဲဆိုရင်အဲ့မှာကြည့်တယ်နော်ဒီ sustainability နဲ့ပတ်သက်တဲ့ရှင်းလင်းချက်တွေ electrical နဲ့ပတ်သက်တဲ့နော်အခြေခံသဘောတရားတွေကိုတွေ့ရမှာဖြစ်တယ်နော်ဒါတွေအကုန်လုံးဟောဒီကနေပြောဆက်ပြီးတော့လေ့လာမှာဖြစ်တယ်နော်ဒါကဘာလဲဆိုရင်နော်ဒီလိုနော်ဒီ sustainability ရဲ့ electrical practice အဲ့ lesson ကိုပေးနေတာဖြစ်တယ်အဲ့တော့နော်ဒါနဲ့ပတ်သက်လို့အခုသားအနေနဲ့ဘာကိုကြည့်ရမလဲရဲရင်အောင်နေနေကဒီ engineer line light မှာဖြစ်တဲ့အတွက်ခုနဆရာသင်ခဲ့တဲ့သင်ခန်းစာတွေပြင်အခုဒီ video ကိုကြည့်ရမယ်နော်အဲ့ဒါပြီးပြောမှဒီမှာဆိုရင် learning support site ကိုကြည့်လိုက်တဲ့အခါမှာဒီ course မှာပါတဲ့သင်ခန်းစာတွေအကုန်လုံးရဲ့ဘာသာတွေအကုန်လုံးကိုလည်းပေးထားတာဖြစ်တယ်ဒီ learning support site မှာဆိုရင်เนาะ sustainable electrical practice ရေရေခံနိုင်မှုနဲ့ဆရာစစ်အခြေခံ engineering practice engineer နဲ့အသုံးအရင်ဒီ engineer တယောက်ရဲ့ဘာတွေလုပ်ရမလဲဆိုတာတွေ design technology ကเนาะပုံစံပြုတ်နဲ့ဤပညာတွေနောက်က general electrical engineer တွေကအထွေထွေဆရာစစ် engineer ပညာ general civil engineering ကတော့ဘာလဲဆိုရင်เนาะဒီအထွေထွေတော့ဒီမြို့ပြပညာ general mechanical engineer တွေအထွေထွေဆက်မှုပညာနောက်ပြီး mathematics physics chemistry သင်ချာနောက်ဓာတုဗေဒယူကဗေဒ engineering material engineering လုပ်ပစ္စည်းတွေနောက် engineering management engineering စီမံခန့်ခွဲမှုနဲ့ workshop practice ဆေးပညာဆိုပြီးအလုပ်ခုံပညာနဲ့ဒီနော် under ကာကွယ်ရေးစနစ်တွေအဲ့ဒီပါလာတွေရာဆိုရင်ဒီအခုပါလာမဲ့ဒီ course မှာပါမှာဖြစ်တယ်နော်ဒီ course မှာ teacher က weekly teacher lesson မှာပါမှာဖြစ်တယ်အဲ့တော့ဒီခုနပြောတဲ့ year 9 to စာအ11နော်ခါမှာပြီးတဲ့ခါမှာ diploma intermediate science ရှိမယ်အဲ့ဒီဟာနဲ့အတူအခုလို THS နဲ့ပတ်သက်တဲ့နော်အခြေခံ engineer ပညာတွေကိုလေ့လာပြီးရင်နော်ဘာကိုပြီးလို့ရလဲဆိုရင် diploma general engineering ဆိုတာပြီးလို့ရတယ်နှစ်ခုပြီးလို့ရတာပေါ့နော် diploma intermediate science ကတော့အထွေထွေပေါ့လေအထွေထွေဒီ12တန်းအဆင့်နဲ့ညီတဲ့ပညာအခုပြီးဒီ course ကတော့ဘာလဲဆိုရင် diploma general engineering ကဘာလဲဆိုရင်အခြေခံ engineer ပညာပေါ့နော်ဒီလက်မှတ်နဲ့လည်းစပြီးအလုပ်ဝင်လို့ရတယ်ပြီးတော့မှ advanced diploma ပွားမယ်နောက် bachelor of technology bachelor of engineering ပွားမယ်ဒါပါလဲဆိုရင်ဒီ engineer နဲ့ပတ်သက်တဲ့အကြောင်းအရာပေါ့သမီးကိုပြောမှမှကြော်တော့ပြောပြည့်ပြည့်ကြော်တော့ဘာလို့လဲဆိုရင် engineer သူကဟို medical ကိုစိတ်ဝင်စားတယ်အဲ medical စိတ်ဝင်စားရင် medical course ကိုဆရာကနေနည်းနည်းနော်နည်းနည်းအကြမ်းပြင်ပြောပြမယ်တော့ဒီ iqtechnicalcollege.com ဆက် main site ကိုဝင်လိုက်တပြီတော့ iqtechnicalcollege.com အဲ့ဒီမှာ offer code ဆိုတာကို click လုပ်လိုက်တယ်အော်ဘာကိုစုကလေးလုပ်လိုက်တယ်ဆရာတို့เนาะရှိသည်မြဖကားဒီတွေပေးထားတယ်ဖကားဒီရောအင်ဂျင်နီယာရင်းဖကားဒီရော information technology ဖကားဒီရောမန်နေဂျမန့်ဖကားဒီရော teacher education ဖကားဒီရော vocational education ဖကားဒီရော arts ဖကားဒီရော science ဖကားဒီရော humanity ဖကားဒီရော laws ဖကားဒီရော fitness and english and department of collaboration ဒါတွေဆရာတို့ရဲ့เนาะဒီလေးလာမဲ့သင်ရိုးညွှန်းတန်းတွေအကုန်လုံးအကျိုးဝင်တယ်ဒါတွေကဘာမှเนาะပညာရေးစနစ်တစ်ခုစာလောက်ကိုလည်းအကျိုးဝင်တဲ့เนาะအခြေအနေရှိတယ်အဲ့ဒီအခါမှာနော်စေပညာနဲ့ပတ်သက်ကတော့ဘယ်ဖကားဒီကနေရမ်းလဲဆိုရင်ဖကားဒီရော vocational education ကနေရမ်းမယ်ဖကားဒီရော education နော် vocational education ကအဲ့ link ကိုသွားမယ် vocational education က basic education ဒီ link ကို click လုပ်လိုက်မယ်
လေးလုံးလိုက်တယ်ဆိုရင်အဲ့မှာကြည့်တာ medical ဆိုနေပတ်သက်တဲ့နော်တင်ညာနဲ့ပတ်သက်တဲ့ဟာတွေလည်းသွားမှာဖြစ်တယ်နော်အောက်မှာကြည့်လိုက်နော် medical course ဆိုတာတွေ့တယ်အဲ့မှာသွားတွေ့ engineering trade တွေရော vocational တွေချာနော်ဒီအသက်ဝေးဝန်းကြောင်းပညာနဲ့ပတ်သက်တာရှိမယ်အဲ့မှာနော် medical course ကိုကလေးလုံးလိုက်မယ် medical course ကိုတိလေးလုံးလိုက်ရင်ဆရာတို့ဘာအောင်ပင်လဲဆိုရင် bachelor of arts study medicine ဆိုတာပင်တယ် bachelor of arts study nursing medical bachelor of arts study medicine ရတော့နော်အလုပ်လေ့လာမှုနော်ဘွဲ့ဒါဆေးပညာပေါ့လေနောက်က nursing ကတော့ဥနာပြုဘွဲ့နော်ဆေးပညာအလုပ်လေ့လာမှုဥနာပြုဘွဲ့နောက် bachelor of arts pharmacy ကတော့ဘာအောင်ပေးလဲဆိုရင်ဒီဆေးဝါးဗေဒဆိုင်ရာပေါ့လေအလုပ်လေ့လာမှုဘွဲ့ radiology ကဓာတ်ပိုင်ဆိုင်ရာအလုပ်လေ့လာမှုဘွဲ့နော်နောက် sociology နောက်တကောနော်ဒီ bachelor of veterinary science ကတော့ဗာလဲဆိုတိရစ္ဆာန်ဆေးကုပညာနဲ့ပတ်သက်တဲ့အလုပ်လေ့လာမှုဘွဲ့နော်ဒါတွေက medical နဲ့ဆိုင်တဲ့ဟာတွေနော် veterinary science ဆိုတော့ဗာလဲတိရစ္ဆာန်ဆေးကုစီကအဲ့တော့ဒီဟာတဲ့မှာကိုကြိုက်တဲ့ line ကိုကိုရွေးလို့ရတာပေါ့နော် medicine medicine ဆိုရင်ဘာတွေသင်မလဲဆိုရင် medicine မှာပါတဲ့နော် curriculum တွေကိုဆရာနော်အကြမ်းင်းပြောပြမယ်နော်အဲ့ဒီခါမှာအဲ့ medicine မှာဆရာတို့သင်တဲ့ဟာဆိုရင်ငယ်ရဆေးရောင်းနေရနေပြီးတော့နော်ကိုစီနော်ပူလာတာပေါ့လေanatomy biochemistry physiology community medicine forensic medicine pathology pharmacology microbiology clinical nursing obd psychiatry dermatology obesity เนาะအဲ့ဒါတွေကပါလဲဆရာတို့ဒီမှာပင်တဲ့เนาะ radiology တွေပါတွေတော့ medicine နဲ့ပတ်သက်တဲ့အကြောင်းအရာတွေပေါ့ဒီအဲ့ဒါနဲ့ပတ်သက်တဲ့ဒီဘာသာတွေတော့ဒါဆရာတို့ဒီနေရာတော့ MBBS တော့ပြီးလို့မရဘူးဒါ Wards study medicine တော့ပြီးလို့ရတယ်เนาะဒါနဲ့ဆရာတို့ဒါကိုအခြေခံပြီးတော့မှကမာကြီးမှာတော့ဘလို့ကဲဆေးကြောင်းတက်ခြင်းတဲ့ကြောင်းသားဆယ်တားမှာအမှတ်ကောင်းကောင်းအောင်အောင်ပါပေါ့လေအဲအဲ့ဒီကမှာဆယ်တားမှာအမှတ်ကောင်းနဲ့မအောင်တဲ့လူကဘလို့မှဆရာအောင်ဖြစ်တော့ဘူးဒါပေမဲ့အဲ့လိုမဖြစ်အောင်ဆရာတို့ကဘလို့မဆိုသိပညာကိုစိတ်ဝင်စားတဲ့လူတွေကိုလေ့လာလို့ရအောင်ဆရာတို့ကသင်ပေးနေတာဖြစ်တယ်ဒါမှမဟုတ်အဲ့လိုသင်ပေးတဲ့ဆရာတော့ပညာပေါ့လေဟောဆရာတို့ကတော့ MBBS ဆောင်ပေးလို့မရဘူးနော် B ကတော့ဆရာတို့ကအင်ဂျင်နီယာဆိုတော့နော်အင်ဂျင်နီယာဘွဲ့ကိုတော့ဆရာတို့ကစိတ်ဝင်လင်းပေးလို့ရတယ်ဒါပေမဲ့ဟိုကဆရာအောင်မဟုတ်ဘူးဆရာအောင်ဖုတ်တဲ့အတွက်ကျောင်းဘွဲ့ကိုကသွားပြီးလုပ်လို့လည်းမဖြစ်ဘူးเนาะဒါကိုပေးဖို့ပြတော့နောက်ပိုင်းဆရာောင်းနေပါရေးဆရာတို့ကနေပြီးတော့เนาะ recruit လုပ်ဖို့လိုတယ်เนาะထို့အတူပဲ nursing တော့လည်းဆရာတို့က nurse မဟုတ်ဘူးဒါပေမဲ့ nursing နဲ့ပတ်သက်တဲ့เนาะ theory တော့ဆရာကိုပေးလို့ရတယ်ဒါရင်းနဲ့ပတ်သက်လို့ဘွဲ့ကိုကြည့်ပြီးတော့မှဆရာောင်းဆေးပြက်ဆိုင်ရာเนาะဒီ assistant ပေါ့လေ medical assistant လို့ nurse assistant ကိုလုပ်လို့ရတယ် nursing နဲ့ပတ်သက်လို့လည်းပဲဒီမှာ nursing ကို clear လုပ်တဲ့အခါမှာ nursing မှာပင်တဲ့ဘာသာတွေရှိတယ်เนาะအဲ nursing နဲ့ပတ်သက်တဲ့ဘာသာတွေအာစစ်သူနာပြုနဲ့ပတ်သက်တဲ့ဟာတွေသူနာပြုနဲ့ပတ်သက်တဲ့ဘာသာတွေဒီမှာရှိတယ်အဲ့ဒီဘာသာတွေသင်ရမယ်အဲနောက်တကနော် pharmacy pharmacy ကဆေးဝါးပညာနဲ့ပတ်သက်လို့နော်ဆေးဝါးပညာနဲ့ပတ်သက်တဲ့ဒီဆေးဆိုင်ဖွင့်တာတွေဘာတွေနဲ့ပတ်သက်လို့အဲ့ဒါနဲ့ပတ်သက်တဲ့နောက်ဘာသာတွေဒီမှာပေးထားတယ်နော်ဒါတော့ nursing တို့ pharmacy နော်အဲ့မှာရှိတဲ့ဒီဘာသာတွေကိုဆရာတို့ပေးထားတာဖြစ်တယ်ဒီဘာသာတွေအကုန်လုံးက online နဲ့သင်လို့ရတယ် veterinary science နဲ့သင်လို့ရတယ်နော်အဲ့ဒါတွေသင်လို့ရတယ်နောက်တစ်ခုကအဲ့ဒီဆေးပညာနဲ့ပတ်သက်လို့ဆရာတို့အနေနဲ့ရတယ်ဗမာလိုရောအင်္ဂလိပ်စာတွေရောပေးထားတယ်အဲ့ဒီမှာ optimal urology တို့ danger surgery တို့เนาะအဲ့ဒီလေ့လာမှုတွေလည်းအဲ့ဒီเนาะဘာသာတွေလည်းလုပ်လို့ရတာဖြစ်တယ်ဒါတော့ဆရာတို့ဘာလို့ပေးထားလဲဆိုရင်ဆရာတို့အနေနဲ့เนาะ IUI Technical University เนาะဘုရားနေပြီးတော့ဒီဆေးပညာနဲ့ပတ်သက်တဲ့ပညာတွေလည်းဆက်တင်လို့ရတယ်အဲ့တော့ဆရာတို့ကျောင်းကနေပြီးအခု year 11 12เนาะ diploma intermediate science ပြီးသွားတဲ့အခါမှာဆိုရင်เนาะတခုလုပ်လို့ရတော့ဗောလေเนาะအစိုးရဆံမိုးရဲ့ဖြည်ပြီးတော့မှအစိုးရဆေးကြောင်းကိုတက်တာလဲလုပ်လို့ရတယ်တကယ်လို့ဆေးကြောင်းအမှတ်မမီတော့တခြားလိုင်းတွေရလဲကိတာမီဦးဆရာတို့အနေနဲ့ရဆိုရင်ဆေးပညာသင်ခြင်းတဲ့ကျောင်းသားဆေးပညာဆရာကိုသင်ပေးမှဖြစ်တယ်ဒီမှာ Bachelor of Arts Degree Medicine ကိုဆက်ပြီးသွားရမယ်เนาะဒါသမီးအနေနဲ့ဗောလေသမီးအနေနဲ့ကတခုလုပ်လို့ရတာအစိုးရဆံမိုးရဲ့လဲဖြည်လို့ရတယ်ဖြည်ပြီးတော့မှ MBBS ကိုရတယ်ဒါဆေးကြောင်းရတယ်ဆေးကြောင်းသွားတက်ဗောเนาะတကယ်လို့เนาะဆေးကြောင်းကတကယ်လို့အမှန်ဝေဝေမရလို့ပါပဲကိစ္စမရှိဘူးဆရာတို့အနေနဲ့ရဆိုရင်ဆရာကြီးက year 11 12ပြီးသွားတဲ့ခါမှာဆရာတို့ရဲ့ bachelor of arts လေဒီ medicine program ကိုတက်လို့ရတယ်เนาะအဲဒါမှဆေးပညာမှမလုပ်ချင်ဘူးတခြားပညာတွေလုပ်ချင်တယ်လေဒါလွယ်လေ engineer ပညာတို့ဘာလို့အဲ့လိုတော့ညော်လေဒီမှာဆရာကအလုံးကားတီးတွေကိုခွဲလာတာပေါ့လေเนาะဒီ engineer ပညာလိုက်လုပ်ချင်တဲ့လူရော IT လိုက်ချင်တဲ့လူတွေစီမံခန့်ခွဲမှု management လိုက်ချင်တဲ့လူတွေဆရာဖြစ်ချင်တဲ့လူတွေခုနပြောတဲ့ဆေးပညာတွေပါတွေပါအပါအဝင် vocational လိုက်ခြင်းတဲ့လူတွေ၊နောက် arts လို့ science လိုက်ခြင်းတဲ့လူတွေ၊ humanity လူမှုရေးပညာလိုက်ခြင်းတဲ့လူတွေ၊ law ဥပဒေလိုက်ခြင်းတဲ့လူတွေ၊နောက်ကနော်ဓာတ်တွေအကုန်လုံးဆရာတို့အနေနဲ့ကသင်ပေးလို့ရတယ်။ဒါမို့လို့အခုနော်ပြီးသွားတဲ့ခါမှာအများသောအားဖြင့်တခြားကျောင်းတွေကပါကွာလို့တခြား tuition ကျောင်းတွေကဆယ်တန်းဆောင်ပွဲဖြေဖို့ပဲသူကတက်ကြတာ။ဆယ်တန်းဆောင်ပွဲပြီးဆယ်တန်းဆောင်ပွဲမှာအောင်ရင်ဘာမှကျောင်းသားဆက်လုပ်လို့မရဘူး။အဲ့ tuition တွေအားလည်းဘာမှသူလုပ်လို့မရဘူး။နောက်ဆောင်ပွဲပြန်ပြေဖို့ပဲသူလုပ်လို့ရတယ်။ဆရာတို့အနေနဲ့ကတော့အချိန်ကိုနော်
song song mahu ku. Siaru BY 11 tu BY, siaru ni diploma ni degree ni selalu luar ni. So dia tu, dah so ni tercah. No jauh ni ni boleh kuat. Boleh. Ajo boleh si, advantage si lah boleh. No advantage si lah boleh. No, nak baca ni esok. Tercah jauh ni ayo kurang senam jaya selesai study guide dia. Tuah di bawah ada tu penali. Siaru ni ni dia suai dekama. Tuai dah ni sahi boleh ada di. No masa dah dah ada di siapa suai dah bila. No seni jauh lah siapa lu dah bila di kosih. Asalnya lu dah bila, kulai Malaysia education national university apa mana siapa lu ane dia tu lu buat macam tu, lu ni tu lu punya ni, apa yang ni so Malaysia education national university apa macam dia dah mula ni, lu tu dah tahu dia macam apa lah, apa macam dia siapa ni, gua ni pun ni xiao mi lah, belum macam tu tu tahu ni lu lu macam, ini gua tak lu ni bawa ini macam siapa ni, siapa tak lu xiao mi ni gua ni dia, siapa nak bayar dia, bayar ni lah, so belum macam, dek ni dia belu belai dia siapa ni gua, belum macam ni ya, belum macam pun ni, no, DJ macam siapa lu ni ni ya. Sini, no, dah aku pilih surat tu, no, dulu pilih, no, cakap dari, ini, ini tiada usaha dia, no, lupa ni, no, hello, ini dah lama ni, no, aku siapa ni, pilih ni dia hari ini, pilih, no, apa ni dia si jadi ni? Siapa usaha? Siapa usaha? Siapa ni? Mana kau naik balik, kau naik dalam, kau naik yang ni, dia pulau besar, lama balik, no, apa sih lama, no? Hello, aku di masih leh leh masih leh hari tu kulai cebau dia masih leh leh kulai kubi ye no, ah kalau ya wali. Hoke, hoke.